တနင်္ဂနွေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်။တနင်္ဂနွေသားသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြံနေညနေ6နာရီမှာအတင်းပေးနေကြဖြစ်တဲ့သုခကျဝင်းတဲတော်ဟောဆန်းကိုကျဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်။ကျွန်တော်ရဲ့မိတ်ဆွေတွေမှာအခက်အခဲတလုံးတရာရှိနေမှာဖြစ်ဖြစ်အောင်မြင်တဲ့ကိစ္စတွေရှိနေမှာဖြစ်ဖြစ်ဒီဗီဒီယိုဖိုင်လေးရဲ့ comment box လေးမှာစုတောင်းစာလေးတွေကိုဖြစ်နေတဲ့ကိစ္စတွေကိုအထက်ထံပြုတ်ပြီးတော့ရေးသားပေးထားခဲ့ပါ။ကျွန်တော်ရဲ့မိတ်ဆွေတွေရဲ့အခက်အခဲတွေကိုကျွန်တော်ကကောစားပြုတ်ပြီးတော့ရေးသားချေပေးမှာဖြစ်ပါတယ်။ရရချေးပေးတဲ့အခါမှာလေဒီ comment box ထဲရရှိတဲ့ account တစ်ခုချင်းတစ်ခုချင်းဒီရဲ့ကိစ္စတွေကိုအလေးနဲ့စုတောင်းမြတ်တာအဋ္ဌံပြုပေးမှာဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့ကျဲပွင့်၃ပွင့်တဲ့တဲတော်နမိတ်ဖြစ်ပါတယ်။ကျဲပွင့်၃ပွင့်ဆိုတာဖရာကျောင်းတစ်ခုမှာကပီးနိုင်ရမှာပေါ့နော်။ကပီးထိုးနေတဲ့နမိတ်ဖြစ်တဲ့အာဇနီးမောင်နှံနှစ်ဦးရဲ့မိသားစုတွေကစုတောင်းမြတ်တာပြုလုပ်နေတဲ့နမိတ်ဖြစ်ပါတယ်။ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုရင်ဒီနမိတ်ကဘာသာရေးနဲ့ပတ်သက်တဲ့နမိတ်ဖြစ်တဲ့အကူအညီရရှိမဲ့ကံကြမ္မာတွေကိုညွှန်ပြတဲ့တဲတော်နမိတ်ဖြစ်ပါတယ်။အဲ့တော့ဒီကလာမှာတနင်္ဂနွေသားသမီးတွေအတွက်အင်မတမထူးခြားတဲ့အရာတစ်ခုကတော့ကိုယ့်ဘဝမှာဘာကိစ္စတွေပဲကြုံနေကြုံနေဘလို့အခက်အခဲတွေပဲကြုံနေကြုံနေဘလို့အောင်မြင်မှုမျိုးတွေကိုပဲရရှိချင်ပါသေးပါတော့။တေတာပေါက်အကူအညီကောင်းတွေအဆောင်ပါကောင်းတွေအဆောင်အချောက်ကောင်းတွေရရှိမဲ့အချိန်ကာလဖြစ်တယ်။အဲ့တော့ဒီကလာကတနင်္ဂနွေသားသမီးတွေအတွက်အကူအညီရလို့ဝမ်းမြောက်ဝမ်းသာဖြစ်ရမယ့်အချိန်ကာလဖြစ်ပါတယ်။အဲ့တော့လူမဆွမ်းနတ်မဆိုသလိုမြင်အပ်တဲ့ပုံကိုယ်တွေမမြင်အပ်တဲ့ပုံကိုယ်တွေကကောင်းမွန်စွာစောင့်ရှောက်မယ်။ကောင်းမွန်စွာကူညီမယ်။ကောင်းမွန်စွာအကြံကောင်းဉာဏ်ကောင်းတွေပေးတတ်တဲ့အချိန်ကာလဖြစ်တယ်။နောက်တစ်ခုကကော်မတီဝန်ထမ်းနဲ့ပတ်သက်တဲ့သူတွေနောက်တစ်ခုကအစိုးရဝန်ထမ်းနဲ့ပတ်သက်တဲ့လူတွေဒီကလာမှာထူးထူးခြားခြားယာတုတို့ကိစ္စတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ယာတုတို့မယ်လာတာတို့မယ်ကိုလိုချင်တဲ့နေရာကောင်းကိုရရှိမယ်ကိုလိုချင်တဲ့နေရာကိုပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေရဲ့ကိုယ်ကြီးပန်ဖို့ပေးမှုရတတ်တယ်။ဘာသာပေါင်းတော့ပေါ့နော်ဘသူပဲဖြစ်ဖြစ်ပေါ့ဘယ်ဘာသာကိုပဲကိုယ့်ကိုယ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 ့်ရဲ့ဘာသာမှာအကြီးအမြတ်ပြုတဲ့ပုံကိုယ်တွေနော်ဘုန်းကြီးတို့ယဟန်တန်ကားတို့တခြားတခြားသောဓမ္မဆရာတို့စတဲ့ဘာသာပေါင်းစုံမှာရှိတဲ့မိမိတို့ကိုယ်ကိုယ်ရဘာသာလိုက်ဘာသာရေးကောင်းဆောင်တွေစီရနေပြီးတော့အကူအညီကောင်းတွေအကြံဉာဏ်ကောင်းတွေရတတ်တယ်။အဲ့တော့ကိုယ်မှာအခက်အခဲကြုံလို့ဘယ်သူချင်းမှအကူအညီတောင်းရမလဲဆိုရင်ဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်တွေချင်းမှအကူအညီတောင်းမယ်ဆိုရင်ပို့ပြီးတော့တိတိတသာအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲ့တော့ကိုယ့်ကိုအကူအညီပေးမဲ့လူကိုယ်ကိုပံ့ပိုးပေးမဲ့လူဒီဘာသာရေးကိုအင်မတန်မှလေ့လာတဲ့လိုက်စားတဲ့ပုံကိုယ်မျိုးဖြစ်နေတတ်ပါတယ်နော်။နောက်ဒီကလာမှာစက်တူလုပ်ငန်းတွေ၊ရှယ်ယာလုပ်ငန်းတွေ၊ဖူးတွဲပေါင်းစပ်လုပ်ငန်းတွေမှာထူးထူးခြားခြားအကျိုးအမြတ်ရရှိတတ်တဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကလာမှာကျွန်တော်တို့စက်တူလုပ်ငန်းလုပ်ဖို့အတွက်ဖူးတွဲပေါင်းစပ်လုပ်ဖို့အတွက်တိုင်ပင်နေကြတဲ့ဆွေးနွေးနေကြတဲ့တနင်္ဂနွေသားသမီးတွေဆိုရင်ဧကံမုတ်ချာအထမြောက်ပြီးတော့အောင်မြင်တတ်တဲ့အချိန်ကလာဖြစ်တယ်။ဒါကြောင့်လုတ်တယ်မလုတ်တယ်ဆိုရင်စက်တူလုပ်ငန်းနဲ့ပတ်သက်ရင်အင်မတန်မှလုတ်တယ်နေလို့ပြောရမှာဖြစ်ပါတယ်။ဒီကလာမှာတနင်္ဂနွေသားသမီးတွေအောင်မြင်ခြင်းအားဖြင့်မှတ်တမ်းတင်ဂုဏ်ပြုရောက်တဲ့အထိအောင်မြင်မှုရတတ်သလိုကိုယ်မျှော်မှန်းထားတဲ့ကိုကြီးဝဲထားတဲ့ပန်းနိုင်ကိုလည်းပဲလှမ်းကင်နိုင်မယ်အနေအထားမျိုးရှိတယ်။ဒါတနင်္ဂနွေသားသမီးတွေအပတ်တကုန်းနဲ့ကြိုးစားနေတဲ့ကြိုးကုန်းနေတဲ့စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းစီးပွားရေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာဧကံမုတ်ချာအောင်မြင်မှုတွေကိုလှမ်းပြီးတော့မြင်ရမယ်။အဲ့တော့ကိုယ့်ရဲ့ကြိုးစားမှုကြောင့်လည်းပါတယ်။နောက်တစ်ခုကသူတစ်ပါးရဲ့ကိုကြီးပန်းဖို့ပေးမှုတွေကြောင့်လည်းပါတော့ဗောနော်နောက်တစ်ခုကကျွန်တော်တို့မျက်နှာပန်းလာတဲ့အချိန်ဖြစ်တယ်ဒီကလာမှာအဲ့တော့တနင်္ဂနွေသားသမီးတွေကဘယ်နေရာသွားသွားဘာလုပ်လို့သူတို့ကြကြအဲကိုယ့်ကိုချစ်ခင်တဲ့လူတွေကိုယ့်ကိုကူညီပံ့ပိုးပေးတဲ့လူတွေကိုယ့်ကိုစွမ်းဆောင်ပေးတဲ့လူတွေနဲ့လည်းကြုံတတ်တယ်အဲ့တော့ကိုယ်ကိုယ်တိုင်ကလည်းပဲဘာသာတရားနဲ့ပတ်သက်တဲ့တဲတော်နမိတ်ဖြစ်တယ်ဘာသာရေးနဲ့ပတ်သက်တဲ့နမိတ်ဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေကိုအထူးအကြံဉာဏ်ပေးချင်တာကတော့အောင်မြင်မှုကတစ်ပိုင်းဗောနော်ကိုယ်ကိုယ်တိုင်ကလည်းဘာသာလိုက်ကိုယ့်ကိုယ်ရဲ့ဘာသာလိုက်ဘာသာတရားနဲ့ပတ်သက်တဲ့ဆုံးမဩဝါဒတွေကိုခံယူပြီးတော့ဘာသာရေးတွေကိုလေ့လာတာဘာသာရေးနဲ့ပတ်သက်တာကိုလိုက်စားတာကိုယ်ကိုယ်တိုင်လည်းဘာသာတရားကိုထက်ထက်ဝင်ဝင်ပြုတ်မှုပြောဆိုကြင်ကြံနေထိုင်တာတနင်္ဂနွေသားသမီးတွေရဲ့လက်ရှိကံစားတာကိုပို့ပြီးတော့ကောင်းမွန်နေတာပေါ့နော်တိုးတက်နေတဲ့အောင်မြင်နေတဲ့အချိန်ကာလလည်းဖြစ်တယ်။ဒါကြောင့်ပြောချင်တာကတော့တနင်္ဂနွေသားသမီးတွေကံလည်းကောင်းတယ်နော်အကူအညီတွေလည်းရမယ်အထူးခြားသောကတော့အကူအညီရမယ်မိုးလင်းတာနဲ့ဘသူကြီးကအကူအညီရမလဲပဲကိုကစောင့်ပြီးတော့တွေးတာနေတေတာဘောအကူအညီရမယ်အချိန်ဖြစ်တယ်။နောက်မျက်နှာပန်းလာမယ်အချိန်ဖြစ်တယ်ကိုဘာလို့လဲအကောင်းပြောခံရတာပေါ့အလုပ်ထဲမှာဆိုရင်လည်းကိုအချင်းမွန်ခံရတယ်ဒါကိုရဲ့လုံဆောင်ချက်တွေကိုထောမနာပြုတာခံရတယ်အဲ့တော့မျက်နှာပန်းပွင့်မယ်မျက်နှာပန်းလာတဲ့အချိန်ဆိုရင်လည်းမမှားပါဘူးနော်အဲ့တော့နောက်တစ်ခုကဒီအချိန်မှာအလုတ်ခန့်အံ့လွာရရှိတတ်တဲ့အချိန်ကလာဖြစ်တယ်။သူကနိုင်ရမှာကပီးထိုးတဲ့နမိတ်ဖြစ်တယ်။အဲ့တော့ကိုကြိုးစားနေတဲ့အားထုတ်နေတဲ့အလုတ်လျှောက်တာလေလျှောက်တာလေးလောက်ကရတယ်။ရဆိုတဲ့အကြောင်းကိုကိုအကြောင်းကြားလာမျိုးလေးကြုံရတတ်တယ်။အဲ့တော့အလုတ်ရပြီးတော့အလုတ်ခန့်အံ့လွာလေးလက်ဝဲပိုင်ပိုင်ရရှိတတ်တဲ့အချိန်ကလာဖြစ်တယ်။ဒါတော့တနင်္ဂနွေသားသမီးတွေမှာအလုတ်မရှိသေးတဲ့သူတွေအလုတ်မရသေးတဲ့သူတွေဆိုရင်ဒီကလာမှာကြိုးစားပြီးတော့အားထုတ်တဲ့အချိန်ကလာလို့ပြောရမှာဖြစ်ပါတယ်။နောက်တစ်ခုကသင်္တန်းတစ်ခုလည်းတက်ရတတ်ပါသေးတယ်နော်။အဲ့ဒီသင်္တန်းဗာသင်္တန်းလည်းဆိုတော့အလုတ်နဲ့ပတ်သက်တဲ့သင်္တန်းအလုတ်ဌာနကဆေးလွှတ်တဲ့သင်္တန်းအလုတ်ဌာနကတက်ခိုင်းတဲ့သင်္တန်းမျိုးတွေကိုလည်းတက်ရောက်တတ်ပါသေးတယ်။တက်ရောက်ရတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။အဲ့တော့အခြေအနေတွေနဲ့ပတ်သက်တဲ့ကံစားတာမှဆိုရင်တော့ဒီကလာမှာဘာသာရေးနဲ့ပတ်သက်တဲ့ပုံကိုယ်ရဲ့ကူညီမှုတွေပံ့ပိုးပေးမှုတွေတောင်းချောက်ပေးမှုတွေကြောင့်တဲ့အခြေအနေအောင်ရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတာယာဆိုပြတာပြောရွှင်တာကြုံရတတ်တယ်။အဲတော့ကိုယ့်ကိုယ်ရဘာသာလိုက်ကိုနဲ့ကိုချစ်သူနဲ့ကိုနဲ့ကိုယ့်အိမ်အောင်ပဲနဲ့အတူတူကွာသွားရောက်ပြီးတော့ကျွန်တော်တို့ဘာသာရေးလုပ်ငန်းဆောင်တာတွေအလှူဒန်းတွေမိသားစုလိုက်အလူမျိုးတွေပေါ့နော်ဆောင်ရွက်ပြီးတော့အခြေအနေတွေအိမ်အောင်ရင်းတွေကလည်းအေဂျင်နာတာယာတာစိတ်ချမ်းသာတာမျိုးတွေကြုံရတတ်တယ်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့တဲတော်နမိတ်ကကြတော့ခွဲပလား၄လုံးတဲ့နမိတ်ကြတာပေါ့နော်။အဲ့တော့ဆွေမျိုးသားချင်းကိုကနှစ်ဖြေလာများဥပဒေကပြုတ်တာပါနော်အဲ့တော့ကိုကအကူညီလိုတဲ့အခါကျမှဆွေမျိုးသားချင်းကိုသွားတယ်သွားတဲ့အခါကျတော့ဆွေမျိုးသားချင်းတွေကကိုကိုမကူညီပေးဘူးမကူညီပေးတာလည်းတခြားမဟုတ်ဘူးကိုကလည်းလဲဆွေမျိုးသားချင်းတွေကိုနှစ်ချီလာများဥပဒေကပြုတ်ထားတဲ့အတွက်ဆွေမျိုးသားချင်းတွေကအကူအညီပံ့ပိုးပေးမှုတွေမရတတ်လို့ဖြစ်တတ်တယ်နောက်လူမှုရေးနဲ့ပတ်သက်ပြီးတော့အတိတ်ကရှုပ်ခဲ့တဲ့ဇက်ထုတ်တွေပေါ့နော်ပြဿနာတွေကြောင့်လူမှုရေးပြဿနာတွေတွေကြုံရတတ်တယ်ငွေချင်းနဲ့ပတ်သက်တဲ့ကံစားတာတော့အထူးကောင်းတယ်ကိုကြီးရွယ်ထားတဲ့အတိုင်းကိုကြီးမန်းထားတဲ့အတိုင်းအောင်မြင်မယ်ကျမကြီးစိုးစိုးရွားရွားညံကိန်းတိတိမမညံကိန်းမရှိပါ
နောက်ဒီနေ့နဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဒီကလာမှာကြောက်နေတာပေါ့နော်အဲ့တော့ကိုတင်းနိုင်တဲ့မဲ့ကိစ္စကိုကြောက်နေတယ်စိုးရုံနေတယ်ထိတ်လန့်နေတယ်အဲ့ဒါကြောင့်အဆင်မပြေဖြစ်တတ်တယ်အဲနောက်တစ်ခုကကျွန်တော်တို့အခြေအနေအောင်ရတော့ခဏခဏပြောပြသွားပါပြီနော်အင်မတန်မှာအေးချမ်းသာရပြီးတော့စိတ်ချမ်းသာမယ့်အချိန်ကာလဖြစ်တယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတယ်ကံကောင်းတဲ့အကြောင်းပြောပါစေအစိမ်းအောင်ကကံသာတာကောင်းတယ်ထီထွက်တာတွေကံသာမဲ့တွေကဝါသနာပါတဲ့ကျွန်တော်တို့တနင်္ဂနွေသားသမီးတွေဆိုရင်၄ဆ3ဆတို့3ဆ4ဆတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနောက်ဘာသာရေးနဲ့ပတ်သက်တဲ့အဆောက်အအုံတစ်ခုမှာဖြားပါပေါ့နော်တင်ပြဖြားလှူဒန်းပြီးတော့ဆူတောင်းလိုက်ပါကိုယ်မကောင်းတဲ့ကံသာတာအညာကတိပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးများကျွန်တော်ဒီမှာအကြောင်းပြမျိုးနဲ့ဗီဒီယိုမေးချင်တာပဲဖြစ်ဖြစ်အဆောင်ရတရားစီရင်မှာချင်တာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဖုန်းနံပါတ်က39992209ဆိုတဲ့ဖုန်းနံပါတ်ရဲ့39940312131ဆိုတဲ့ဖုန်းနံပါတ်ရဲ့အဲ့ဒီဖုန်းနံပါတ်နှလုံးမှာ Viber ရှိပါတယ်အဲ့ဒီ Viber နေပြီးတော့ဗီဒီယိုမေးချင်လို့ပါအဆောင်လေးတွေလိုချင်လို့ပါစသဖြင့်စာရေးသားပြီးတော့ဆက်သွယ်မှာယူနိုင်ပါတယ်နော်ကျွန်တော်ရဲ့မိတ်ဆွေတနင်္ဂနွေသားသမီးများအားလုံးလည်းကိုယ်ကြမှာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လိုရာဆန္ဒတလုံးတဝါလေးရရှိနိုင်ကြပါစေ။ကြားနိုင်အောင်လို့ဆောင်းနိုင်ကြောက်ကြပါစေ။လို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။အဲ့တော့တင်းလာသားသမီးတွေအတွက်ကျွန်တော်တို့ပထမဆုံးကြားလာတဲ့ဒေရော်နမီကတော့ကျဲပွင့်9ပွင့်ဆိုတဲ့ဒေရော်နမီဖြစ်ပါတယ်။အဲကျဲပွင့်တွေအတီးတီးပွင့်တာပေါ့။ကျဲပွင့်တွေပွင့်နေတယ်။ပွင့်နေတဲ့ပြီးမှလူတစ်ယောက်ကဒုံချောင်းတစ်ချောင်းပေါ်မှာမေးထောက်ပြီးတော့ရက်နေတဲ့နမီဖြစ်ပါတယ်။ဒီနမီကဘာကိုညွှန်ပြတာလဲဆိုတော့တိုးတက်တာတွေကိုညွှန်ပြတယ်။နောက်တစ်ခုကမြင့်မားလာတာတွေကိုညွှန်ပြတယ်။နောက်တစ်ခုကကြီးထွားလာတာတွေကိုညွှန်ပြတယ်။နောက်လုပ်ငန်းတွေအောင်မြင်ပြီးတော့လုပ်ငန်းစီးပွားရေးတွေအောင်မြင်ပြီးတော့စိတ်ညစ်စရာတွေတွန်းတွေးရတယ်ကံကြမှာကိုညွှန်ပြတဲ့တဲ့တော်နမိဖြစ်ပါ။အဲ့တော့ဒီနေ့သားသမီးတွေအတွက်ဒီကလာမှာကျွန်တော်တို့ဈေးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်အဆင်ပြေမလားမပြေဘူးလားဆိုရင်ဒေတာပေါက်ပြည့်တယ်ပေါ့နော်။အောင်မြင်မလားမအောင်မြင်မလားဆိုရင်ဒေတာပေါက်အောင်မြင်တယ်။အဲ့လိုပဲတဲ့။အဲ့ဒီဈေးပွားရေးတွေအဆင်ပြေနေတဲ့အောင်မြင်နေတဲ့ဈားရရဘူးပဲ။ဈေးပွားရေးနဲ့ပတ်သက်တဲ့ကိစ္စအလုပ်ကိုင်းနေတဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ညစ်စရာကြုံတွေ့နေရတတ်တယ်။အခက်အခဲလေးတွေဖြည့်ရှင်းစရာလေးတွေကြုံတွေ့ရတတ်တဲ့အချိန်ကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါလား။အဲ့တော့တခုတစ်တည်းသားမှာဗာလဲဆိုတော့ကျွန်တော်တို့ကိုယ်စွဲလုံးလာဝတိရနဲ့စ조사အားထုတ်တဲ့ကိစ္စတွေကိုသူများအသေးအပွင့်တွေကိုသူများခန်းစားသွားရတာမျိုးအဖြစ်ပြက်တွေပေါ့နော်တင်းလာသားသမီးတွေဒီကလာမှာကြုံမယ်အဲ့တော့ကုမ္ပဏီမှာသွင်းလဲကုမ္ပဏီလေးရောက်ပေါ့နော်အစိုးရဝန်ထမ်းသွင်းလဲအစိုးရဝန်ထမ်းလေးရောက်ကိုယ်ပိုင်လုပ်ငန်းစက်တူလုပ်ငန်းစရာလုပ်ငန်းတွေမှာကိုကတော့စွဲတွေလုံးလာတွေဝတိရတွေနဲ့조사တာပေါ့နော်လုံးလာအားထုတ်ပြီးတော့ရုံးကန်တဲ့조사တွေအားထုတ်တဲ့အကြံကောင်းညံကောင်းတွေထွက်အောင်လဲကိုကိုယ်တိုင်ကအပတ်တကုတ်조사တယ်အဲ့တော့ကို조사ပြီးတော့အောင်မြင်လဲအောင်မြင်လာသူများကိုယ့်အောင်မြင်မှုတွေကိုစားသုံးသွားတယ်သူကသူများကကိုယ့်အောင်မြင်မှုကိုရယူသွားတယ်အဲ့လိုမျိုးဖြစ်ဖြစ်တယ်ဖြစ်တတ်တယ်ဒါကြောင့်အဲ့ဒါတကူကတော့တင်းနလာသားသမီးတွေရဲ့ဒီကလာမှာယဉ်နေတဲ့ရာအဖြစ်ပြက်ဖြစ်တယ်အဲ့ဒါကိုသတိထားပါအဲ့တော့ကိုကစ조사မယ်အောင်မြင်မှုကိုလည်းကိုယ်ကိုယ်တိုင်ဆွေးယူနိုင်အောင်အစောကြီးတွေကစဉ်းစားရမယ်ကိုကအပတ်တကုတ်လေ့လာတဲ့သင်ယူတွေအားထုတ်တယ်ရလာတဲ့အသေးပွင့်တွေရလာတဲ့အောင်မြင်မှုတွေကလည်းကို့အတွက်ပဲဖြစ်ရမယ်အဲ့ဒီပုံစံအတိုင်းစနစ်တကျစ조사အားထုတ်မှကျွန်တော်တို့တင်းနလာသားသမီးတွေကအောင်မြင်မှုကိုသူများကြီးရောက်ရှိမသွားမှာဖြစ်ပါတယ်နောက်ဒီကလာမှာအလုံးနဲ့ပတ်သက်ရင်တော့နီးရက်နဲ့ဝေးဆိုတာအလုံးကရတော့မလို့ရတော့မလို့နဲ့မရတယ်လို့ဖြစ်နေတတ်ပါတယ်နော်အဲ့တင်းနလာသားသမီးတွေအလုံးနဲ့ပတ်သက်တဲ့ကံစားတာဒီနီးရက်နဲ့ဝေးနေတယ်အာနာ9ရက်နေရမယ်6ရက်နေရမယ်9ရက်နေရမယ်ရမယ်ပေါ့အဲ့လိုရမယ်နဲ့နည်းနည်းလေးထင်းကောက်နေတာကြံ့ကြံ့နေတာမျိုးတွေကြုံတတ်တယ်ဒါအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ပြောပြတာဖြစ်ပါတယ်နော်နောက်ဒီကလာမှာတင်းလာသားသမီးတွေအားတဲ့အတွေ့အကြုံကနေပြီးတော့ပြန်လှည့်ပြီးတော့သင်ကန်းစာကိုရှာဖွေရမယ်သင်ကန်းစာရမယ်အဲ့တော့ကိုယ့်ရဲ့အလုပ်ပဲဖြစ်ဖြစ်ကိုယ့်ရဲ့စီးပွားရေးပဲဖြစ်ဖြစ်ကိုယ့်ရဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်ခုနကပြောတဲ့ကိုယ့်ရဲ့အကြံတီးတွေစိတ်ကူးတွေရည်ရွယ်ချက်တွေကိုအကောင့်ထဲပေါ်တဲ့နေရာမှာပဲဖြစ်ဖြစ်ကိုယ့်ရဲ့လုပ်ငန်းဆိုင်ရာစီးပွားရေးနဲ့ပတ်သက်တဲ့ဆိုင်ရာတွေမှာအလုပ်အကန်ရနေပြီးတော့သင်ကန်းစာတွေရမယ်အတွေ့အကြုံတွေရအဲ့တော့တင်းလာသားသမီးတွေကဒီကလာမှာအရန်ထင်းကောက်နေတယ်အရန်ချော်နေတယ်ပေါ့နော်အရန်ကြက်ကြနေတယ်တင်းလာသားသမီးတွေဆိုရင်မလုပ်ရမလဲအလုပ်ငန်းကတောင်တာတွေကိုခေတ္တနားပါနားပြီးတော့အသင့်ကပြန်စားပါနောက်ချော်နေတဲ့တင်းလာသားသမီးတွေပြောတာပေါ့နော်လုပ်ငန်းချော်နေတဲ့တင်းလာသားသမီးတွေတေးလွဲလွဲနေတယ်တင်းလာသားသမီးတွေဆိုရင်အလုပ်နဲ့ပတ်သက်ရင်ခေတ္တကဏ္ဍလေးနားလိုက်ပါအလုပ်နဲ့ပတ်သက်ပြီးတော့ခေတ္တကဏ္ဍနားပြီးသွားရင်အသင့်ကနေပြီးတော့ပြန်စားတာပို့ပြီးတော့ကောင်းတယ်ခဏနာပြန်လုပ်ခဏနာပြန်လေးလာခဏနာပြန်တင်ယူအဲ့ဒါပို့ပြီးတော့ကောင်းတယ်နောက်တင်းလာသားသမီးတွေဒီကလာမှာသူတစ်ပါးတို့အကြံကောင်းကြံကောင်းနေအာပို့ပြီးတော့ဂယုသရမယ်အချိန်ကလာဖြစ်နေပေါ့နော်ကိုယ့်ရဲ့အားနည်းချက်တွေအားသာချက်တွေကိုကိုယ်ကိုယ်ကမသိဘူးမမြင်ဘူးဘောလုံးပွဲလို့ပေါ့နော်ဘောလုံးကန်နေတဲ့လူကတော့ဘောလုံးကိုယ့်ရဲ့အားနည်းချက်အားသာချက်တွေမမြင်ဘူးဘေးကကြည့်နေတဲ့လူကတော့မြင်တယ်အဲ့တော့တင်းလာသားသမီးလည်းပဲကိုကလှုပ်လှုပ်တဲ့အခါကိုယ်စီးပွားရေးလှုပ်တဲ့အခါကိုကစီမံခန့်ခွဲမှုတွေလိုလှုပ်ရတဲ့လှုပ်တဲ့အခါငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအောင်မြင်အောင်ကောင်းတဲ့ဖော်တဲ့နေရာမှာအဲ့တော့သူတစ်ပါးတွေနဲ့တငယ်ချင်းတွေနဲ့မိတ်ဆွေတွေနဲ့ချစ်ခင်ရတဲ့လူနဲ့အဓိကတော့ကိုယ့်အကျိုးကိုလိုလားတဲ့လူတွေနဲ့ဆွေးနွေးခြင်းတိုင်ပင်ခြင်းနှီးနှောပြလည်ခြင်းပြုလုပ်မယ်ဆိုရင်တဲ့ကိုယ့်ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေကပို့ပြီးတော့တိတိတသားအောင်မြင်လာမယ့်ကံကြမ္မာမျိုးရှိပါတယ်နော်နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ကော်ပလာလေး၅လုံးဆိုတော့ကော်ပလာ၃လုံးကမှောက်နေတဲ့နိမိတ်ဖြစ်တယ်အဲ့တော့ဆွေမျိုးသားချင်းကိုအကြောင်းပြုပြီးတော့ငွေကုန်ကြီးကြလေးတွေများတတ်တယ်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စောင့်ချုံနေမြုပ်မှုတွေများတတ်တယ်ဆွေမျိုးသားချင်းကိုအလိုလိုနေနဲ့စိတ်ကုံသွားတာလို့ညှင်းွယ်သွားတာလို့အဲ့လိုမျိုးတွေဖြစ်တတ်နောက်လူမျိုးရဲ့နဲ့ပတ်သက်တဲ့တဲတော်နိမိတ်မှာကြတော့တဆေကက်ကြတာပေါ့နော်တဆေကက်ကအတိပ္ပယ်ကြတော့ဒီ၆လက်နဲ့နိမိတ်ပေါ့နှောက်ချက်တဲ့နိမိတ်ဖန်းစားတဲ့နိမိတ်ဖြစ်တယ်လွှမ်းမိုးတဲ့နိမိတ်စိုးမိုးတဲ့နိမိတ်ချေလဲတဲ့နိမိတ်ဖြစ်တယ်အဲ့တော့တဲတော်သားသမီးတွေကဒီကလာမှာအားနာရင်ခါပါတတ်ပါတယ်နော်အားနာအဲလူမှုရေးတဲ့ရိုးရိုးချစ်ခင်တာပေါင်းတင်တာမဟုတ်ဘဲနဲ့ဒီကိုပေါင်းတင်နေတဲ့မိတ်ဆွေတွေကိုပေါင်းတင်နေတဲ့အပေါင်းတင်နေတဲ့ငယ်ချင်းတွေကကိုယ့်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်ရဲ့စီးပွားရေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာဝင်ပြီးတော့ဇယားရှုပ်တာပေါ့ဇယားရှုပ်တော့ဇယားနောက်တာမျိုးတွေကြုံရတယ်အဲ့တော့လူမှုရေးကတက်တက်ကိုယ့်ရဲ့ကိုယ်တာတက်တက်တင်းလာသားသမီးတွေဒီကလာမှာခွဲချမ်းစိတ်ချတင်တယ်။နောက်ငွေချင်းနဲ့ပတ်သက်ရင်တော့ခွဲပလားတွေကနေပြီးတော့ရေတွေဖြားကြတဲ့နမိတ်ဆိုတော့အေးချမ်းတာကိုညွှန်ပြတာပေါ့နော်အဲ့တော့ငွေချင်းနဲ့ပတ်သက်ပြေးလဲမယ်ဘယ်လိုပြေးလဲမလဲအေးချမ်းချမ်းပြေးလဲမယ်အဆင်ပြေပြေးပြေးလဲကိုယ့်တဲ့ပုံပြင်တော့ကရောက်နေတဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ပြေးလဲဖို့အကြောင်းတရားတွေရှိတယ်ငွေချင်းနဲ့ပတ်သက်ရင်ကံကောင်းဖို့အကြောင်းတရားတွေရှိတယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်ကံတရားမျိုးတွေရှိပါ
နောက်ကျမကြီးကတော့စိုးစိုးရွားရွားအညာကိတ်တယ်တိတိမမအညာကိတ်တယ်လို့မရှိပါဘူး။နောက်ပညာရေးနဲ့ပတ်သက်ပြီးတော့ခရီးသွားတတ်တယ်။ပညာရေးနဲ့ပတ်သက်ပြီးတော့သင်တန်းကိစ္စခရီးကိစ္စတွေအောင်မြင်ဖြစ်ထွန်းတတ်တယ်။နောက်စာမွေးပြေပေါ်ကြိုးစားနေတဲ့တင်လာသားပြည်တွေဆိုရင်ဒုတိယကြောင်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။အခြေအနေနောက်နေတဲ့ပတ်သက်တဲ့ကံတရာမှာကျတော့ခွဲပလာ၃လုံးကျတဲ့နမိတ်ကြတာပေါ့။အမျိုးသမီးတွေအောင်ပွဲဆင်ရမယ်နမိတ်ဖြစ်ပါတယ်။ပူပင်တော့ကရောက်နေတဲ့ကိုယ့်ရဲ့အခြေအနေတွေပူပင်နေတဲ့တော့ကရောက်နေတဲ့တင်လာသားသမီး။နောက်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့စိတ်တော့ကရောက်နေတဲ့တင်လာသားသမီးတွေဟာအဲ့ဒီပူပင်တော့ကတွေအဲ့ဒီပြောရှင်းလင်းသွားဖို့ရှိတယ်လွတ်မြောက်သွားဖို့ရှိတယ်အောင်ပွဲရသွားဖို့ရှိပါတယ်အဲ့တော့အခြေအနေနောက်ရင်းနဲ့ပတ်သက်ရင်တော့အဓိကတော့တင်းနယ်လာသမီးတွေမှာထူးထူးခြားခြားအောင်မြင်သွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်တင်းနယ်လာသမီးတွေတွေအကျိုးပေးတဲ့ကံကောင်းတဲ့ရောင်ဆိုရင်အစိမ်းအောင်အကျိုးပေးပါတယ်အဲ့တော့အစိမ်းအောင်ပါတဲ့ဝယ်စားလေးတွေအစိမ်းအောင်ပါတဲ့တခြားအသုံးဆောင်ပစ္စည်းတွေကိုစောင့်လို့ရပါတယ်နော်ဒီလိုလားဒီကံလမ်းမဲ့တွေကဝန္ဒနာပါတဲ့တင်းနယ်လာသမီးတွေဆိုရင်လေးစားလေးစုံတို့နော်လေးကနေများများပါတဲ့ဒီနံပါတ်ကိုရှာပြီးတော့ထိုးတတိယရွယ်ကိုတန်ခါတော်ရှင်သူမြတ်တွေကိုပဲဖြစ်ဖြစ်တခြားသောပုဂ္ဂိုလ်ပုဂ္ဂိုလ်များတွေကိုပဲဖြစ်ဖြစ်တောင်ပွဲလူတန်းဆက်ကပ်ပြီးပါတောင်းဝဲလူပြီးတော့လူရဆူတောင်းမယ်ဆိုရင်တော့ဒီကလာမှာတင်းလာသားသမီးတွေအတွက်လူရဆန္ဒပြေဝတယ်မှာဖြစ်ပါတယ်နော်တင်းလာသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်အင်္ဂါသားသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြံနေညနေ6နာရီမှာတင်းပေးနေတာဖြစ်တဲ့ဒုက္ခကြွယ်ပွင့်တဲတော်ဟောဆန်ကိုတဲတော်က9ကတ်ချပြီးတော့ကံကြမ္မဖတ်ကြပြီးမှာဖြစ်ပါတယ်နော်အဲဒီဗီဒီယိုပိုင်းကိုကြည့်ရှုကြတယ်ကျွန်တော်ရဲ့မိတ်ဆွေတွေမှာအကဲကဲတုံတရားရှင်းရင်ပဲဖြစ်ဖြစ်အောင်မြင်တဲ့ကိစ္စတွေရှင်းရင်ပဲဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့ comment box ထဲမှာကိုဖြစ်တင်တဲ့ကိစ္စလေးတွေကိုဆူတောင်းစာလေးတွေအထိတ်တန်ပြုတ်ပြီးတော့ရေးသားထားပေးခဲ့ကြပါနော်ကျွန်တော်ကမိတ်ဆွေများအတွက်ကိုစားရတရားပြုလုပ်ပြီးတော့ဆူတောင်းပေးမှာဖြစ်ပါတယ်။ comment တွေကိုတစ်ခုချင်းစီဖတ်ပြီးတော့အဓိကံပြုတိုင်တယ်ဆူတောင်းပေးမှာဖြစ်ပါတယ်နော်။ဒါကြောင့်ကျွန်တော်ရဲ့မိတ်ဆွေတွေမှာဖြစ်တင်တဲ့ကိစ္စလေးအောင်မြင်တဲ့ကိစ္စလေးရှိရင်ဒီလိုဗီဒီယိုဖိုင်လေးရဲ့ comment box လေးထဲမှာလေးလေးနက်နက်ဆူတောင်းအဓိကံပြုပြီးတော့ဆူတောင်းစာလေးတွေအဓိကံစာလေးတွေရေးထားပေးခဲ့လို့ရပါတယ်။နောက်အင်္ဂါသားသမီးတွေအတွက်ကြားလာတဲ့ Telegram နမိတ်ကကြတော့ကျဲပွင့်လူလင်ဆိုတဲ့ Telegram နမိတ်ဖြစ်ပါတယ်။ကျဲပွင့်လူလင်ဆိုတာမြင်းစီရဲမဲ့တယောက်ကပေါ့နော်။ကျဲပွင့်ဆိုတာအောင်မြင်တဲ့ကိုကိုစားပြုတာပေါ့။အဲ့တော့အောင်မြင်မှုတွေကိုကိုစားပြုတယ်။အဲ့အောင်မြင်မှုတွေကိုကိုစားပြုတဲ့ကျဲပွင့်တင်ကြတာကြီးကိုမြင်းနဲ့နော်မြင်းနဲ့တဲဆောင်လာတယ်ဆိုတဲ့နမိတ်ကြတာပေါ့။ဒါကြောင့်မလို့အင်္ဂါသားသမီးတွေအတွက်ကြားလာတဲ့တဲတော်နမိတ်ကိုပြောပါစေ။အောင်မြင်ခြင်းဖြစ်ပါတယ်။အောင်မြင်ခြင်းကဘာကြောင့်ရလာလဲ။အောင်မြင်ခြင်းကခေါင်းပါခြင်း၊ပြည့်ဥတန်နိုင်ခြင်း။နောက်ကိုယ်လုံးနေတဲ့လူကိုဒီဇိုင်းမမတ်လုပ်ကန်ခြင်းကြောင့်ရရှိတဲ့အင်္ဂါသားသမီးဖြစ်ပါတယ်။အင်္ဂါသားသမီးတွေကဒီကာလမှာအခုကိုစုပ်ကင်ထားဖို့ပဲလိုအပ်တာ။နော်ငပွဲရငစားမချဖို့အရေးကြီးပါ။ဘာဒီလုံးလုံးမယ်လို့စိတ်ကူးထားရင်ဒီလုံးကိုခိုင်ခိုင်မာမာစုပ်ကင်ထားတာပိုကောင်းပါ။ဒီလမ်းကိုရှောက်မယ်၊ဒီနိုင်ငံကိုသွားမယ်။အဲ့လိုမျိုးကိုယ်ဆုံးဖြတ်ချက်ပေါ့နော်။ကိုယ်ရည်ရွယ်ချက်ကိုစုပ်ကင်ထားပြီးတော့ဒါဇွဲလုံးလာဝရီရတွေနဲ့ပေါင်းဆက်ပြီးတော့ကြိုးစားအားထုတ်မယ်ဆိုရင်အောင်မြင်မှုရဲ့အသေးပွင့်ကိုဒေတာပေါင်းရရှိတယ်မှာဖြစ်တယ်။အဲ့တော့အခွင့်အရေးတွေအများကြီးလာတတ်တယ်။အခွင့်အလမ်းတွေအများကြီးလာတတ်တယ်။နော်အတုတွေရောအစ်စ်တွေရောပေါ့နော်။အခွင့်အရေးတွေကအတုတွေလည်းပါနိုင်တယ်လို့အစ်စ်တွေလည်းပါနိုင်တယ်။အဲ့ဒါတွေကကိုယ့်စီကိုကိုယ့်ဘဝတွေကိုများစွာဝင်ရောက်လာတတ်တဲ့အချိန်ကလာဖြစ်။ကိုကအဲ့ဒီအခွင့်အရေးတွေအခွင့်အလမ်းတွေနောက်ကိုမလိုက်ပါနဲ့။ကိုယ့်ဘယ်ရောက်နောက်ကိုလိုက်ရမလဲဆိုရင်ကိုယ်စုပ်ကင်ထားတဲ့အမှန်တရားကိုယ်စုပ်ကင်ထားတဲ့လမ်းကြောင်းကိုယ်ကြီးရထားတဲ့လုပ်ငန်းအဲ့ဒီနောက်ကိုပဲလိုက်ပါ။အကွာဆက်သေးတိုင်းနေဖွင့်မယ်စလို့တိုင်းဖွင့်မယ်လို့သိကူထားတယ်။အာမိတ်ဆွေပေါင်းတဲ့ငကြေးတွေကအထီးတိုင်းဖွင့်ပါလား။အာအရက်တိုင်းဖွင့်ပါလားစသဖြင့်ပါနော်။ပုံစံတိုင်းဖွင့်ပါလားစသဖြင့်လာပြီးတော့ပြောကြမယ်။ကွာစိတ်မပါသွားနဲ့။နော်စိတ်မပါသွားပဲနဲ့။ကိုယ်စုပ်ကင်ထားတဲ့အတိုင်းပဲ။ဒီဇိုင်းမမှန်လိုက်ရမယ်အချိန်ဖြစ်တယ်လို့ညွှန်ပြလာပါနော်။အင်္ဂါသားသမီးတွေကဒီကလာမှာအမှန်တကယ်လိုအပ်တဲ့အရာပါလေ။ခေါင်းပါလားပါနော်။တရားတန်နိုင်တဲ့ခေါင်းပါတယ်။ဒါဆိုရင်ဒါပဲ။ဘသူပြောပြောကိုဟာမလို့ဘူး။အပြူဆိုရင်အပြူပဲဘသူပါပြောပြောအမဲမလို့ဘူး။အဲ့လိုပဲခေါင်းပါမှာနဲ့တရားတန်နိုင်နိုင်နဲ့နော်တရားတန်နိုင်နိုင်နဲ့ကိုယ်ကြိုးစားမယ်အားထုတ်မယ်ဆိုရင်အင်္ဂါသားသမီးတွေအတွက်အလုတ်ကန်နေနေရာတိုင်းကနေအကြံတီးတွေစိတ်ကူးတွေအောင်မြင်မှုရတတ်ပါအဲ့တော့မစွန်သားပဲနဲ့နော်အောင်မြင်တတ်တဲ့အချိန်ကလာဖြစ်တယ်စွန်သားကြရမလို့ရိုးရိုးသားသားလေးပဲကိုယ်စုပ်ကန်ကြတဲ့လမ်းကြောင်းနဲ့ရှောင်းရင်းနဲ့အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါအခုကိုယ့်ဘဝမှာယုံကြည်တိုက်တဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေရတတ်တဲ့အချိန်ကလာဖြစ်တယ်မိတ်ဆွေအပေါင်းအသင်းတကယ်ချင်းတွေတော်လည်းကောင်းဆွေမျိုးသားချင်းတွေတော်လည်းကောင်းယုံကြည်တိုက်တဲ့သူတွေကြုံတွေ့ရတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါအဲ့တော့ဖက်ဖက်ကနေပြီးတော့ကန်တာတာကောင်းတယ်သူကမြင်းစီရမယ်ဆိုတဲ့နမိတ်ကြတယ်မြင်းစီရမယ်နမိတ်ဖြစ်တဲ့အတွက်ကွာခရီးနဲ့ပတ်သက်တဲ့ကန်တာတာတွေဆိုရင်အထူးပိုကောင်းတယ်ဘာခရီးကောင်းမယ်လို့တည်နေတယ်ခရီးသွားဖို့တက်စူးစမ်းနေတယ်အားထုတ်နေတယ်ဆိုရင်ပို့ပြီးတော့အစဉ်ပြေခြင်းအောင်မြင်ခြင်းကံကောင်းခြင်းတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။နောက်တန်ဖိုးရှိတဲ့ပြည်သူကောင်းလေးတွေဝင်လာတတ်တဲ့အချိန်ကာလရှိဖြစ်တယ်။အဖိုးတန်တဲ့ပြည်သူတွေတကူတကူဝင်လာတတ်တယ်။ကိုယ်ဝဲလို့ပဲဖြစ်ဖြစ်တခြားကြောင်မိတ်ဆွေပေါင်းတဲ့ငွေချင်းတွေကလက်ဆောင်ပေးလို့ပဲဖြစ်ဖြစ်တန်ဖိုးရှိတဲ့ထိုက်တန်တဲ့ပြည်သူလေးတွေကိုဘဝလက်ထက်မှာဝင်ရောက်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။နောက်ကျဲပွင့်နေဖြစ်တဲ့အောင်မြင်ခြင်းတွေကိုကိုးစားပြုတဲ့နမိတ်ဖြစ်တယ်။နောက်မြင်းသေးရမယ့်နမိတ်ဖြစ်တဲ့အတွက်ဒီကာလမှာဘူကိုရန်ကလည်းပဲမနာမနေလှုပ်ရှားပြီးတော့ရုန်းကန်နေရတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့အလုံးလဲအလုံးလဲရောက်ပါနော်။အဲဝင်းနန်းနေဆိုရင်လည်းဝင်းနန်းနေလေရောဒီကတော့မှလွန်သွားပင်မန်းတက်တယ်အလုတ်ပင်မန်းတက်တယ်။အောင်မြင်မှုလည်းရမယ်အလုတ်လည်းပင်မန်းတက်တယ်။မနာဘူးနေမနာညမှာဆိုတာဒီကလာကိုမှပြောတာ။အင်္ဂါသားသမီးတွေကိုပြောတာဖြစ်တယ်။ဒါအင်္ဂါသားသမီးတွေကနော်အလုတ်ထက်မှသွင်းလည်းပဲနှစ်ယောက်သာလုတ်ကိုကိုတယောက်တည်းတိုင်ငံလုတ်နေရတတ်တယ်။အသင်းဘွဲတစ်ခုလုံးရဲ့လုတ်ကိုဒီပိုင်းတက်တယ်ဟိုကလုတ်ကင်နေရတတ်တယ်။အဲ့တော့ရုံးလုတ်ဆိုရင်လည်းရုံးလုတ်လည်းရောအဲ့လိုမျိုးဖြစ်တတ်တယ်။အဲ့တော့ကုမ္ပဏီလုတ်တွေရုံးလုတ်တွေမှာကုမ္ပဏီမှာရုံးမှာရုံးတိုင်တွေမှာလုပ်ငန်းတွေမပြီးလို့အလုတ်တွေမပြီးလို့ဆိုပြီးတော့အင်တီပြန်တယ်လာပြီးတော့အလုတ်တွေဇက်တိုက်ဆိုသလိုလုပ်ကင်နေရတတ်တဲ့အချိန်ကလာဖြစ်တယ်။အဲ့တော့ပြောချင်တာတော့အင်္ဂါသားသမီးတွေအတွက်ကံကြမ္မာတိကံသာတာကောင်းတယ်။အခွင့်အရေးခွင့်လန်းတွေများစွာပေါ်တိတိုင်အောင်ကိုယ်ရှောက်နေကြလမ်းတိုင်းရှောက်ပါ။အောင်မြင်မှုတွေကိုလက်လွတ်မသွားပါသေးနဲ့။နောက်တစ်ခုကငပွဲရငစားမချနဲ့။နော်ကိုယ်စုပ်ကင်ကြတဲ့အမှန်တရားတိုင်းသွားတာအကောင်းဆုံးဖြစ်ပါ။အဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ဒုံကားကြောင့်နမိတ်ဆိုတော့ပူးပေါင်းဆောင်ရွက်တဲ့နမိတ်ဖြစ်ပါ။အဲ့ဆွေမျိုးသားချင်းတွေနဲ့ဒီကာလမှာလည်းအဆင်ပြေပြေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့အောင်မြင်မှုတွေရတတ်တယ်။နောက်
လူမှုရေးနဲ့ပတ်သက်တဲ့ကံတရမှာကျတော့ကွက်ပလာတွေကိုပေးကမ်းနေတယ်ပန်းထဲထားတဲ့ကွက်ပလာတွေပေးနေတယ်နမိတော်ဥပမာကောင်းပါလေလူချင်းလူငယ်များချင်းပေါင်းတဲ့တိုင်တွေအစဉ်ပြင်းချင်းတွေကြုံမယ်အခြေအနေနဲ့ငွေချင်းနဲ့ပတ်သက်ရင်တော့ကွက်ပလာနှလုံးရေးတွေမှာထဲသွန်းလောင်းနေတဲ့နမိဖြစ်တာပေါ့အဲ့တော့ငွေချင်းကိုအကြောင်းပြုပြီးတော့ကံတရကောင်းချင်းငွေချင်းနဲ့ပတ်သက်ပြီးတော့ပေးချမ်းသာရချင်းစိတ်ပျော်ချင်ရချင်းတွေကြုံမယ်ရစရာကြီးတဲ့ငွေတွေချောချောမောမောရပြီးတော့ပေးစရာကြီးတဲ့ငွေတွေချောချောမောမောပေးဆက်နိုင်မယ်ကြောက်ခဲကိုရေးပေါ်သလိုပဲနင်းမြုပ်နေတဲ့ငွေတွေလည်းပဲအင်္ဂါသားသမီးတွေဟာတံပေါ်လာနိုင်တဲ့အနေအထားမျိုးရှိပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့အာရုံကြောအနေတာလို့အကြောတက်တာလို့အကြောကတ်တာလို့ကောင်းတစ်ခုလုံးလေးနေတာအဲ့လိုမျိုးတွေဖြစ်တတ်တယ်အသေးအဖွဲပါပဲအရန်စိုးရင်ပြာလို့မရှိပါဘူးနော်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတင်းနာနဲ့ပတ်သက်တဲ့ကိစ္စဒီမှာဆိုရင်တော့အကူအညီတွေရပြီးတော့ဖွဲ့ပညာရေးခရီးမှာချောချောမောမောဖြစ်ဖို့ရှိတယ်အောင်မြင်မှုရဖို့ရှိပါနောက်သေးရောင်းရေးနဲ့ပတ်သက်တဲ့နှမိတ်မှာကျတော့ဘယ်ကပထမဆုံးပြောခဲ့တဲ့အကြောင်းတရားမှာအလုတ်များမယ်နော်အလုတ်တွေကတာဝန်တွေများမယ်ဝတ္တရားတွေများမယ်သူများအလုတ်တွေပါကိုကလုံနေရတတ်တယ်အဲ့တော့အလုတ်ကနေအလုတ်ကနေပတ်သက်ရင်ကိုကစိတ်ညစ်နေတယ်စိတ်ချုပ်နေတယ်အဲ့တော့မိသားစုကိုချစ်သူကိုကိုယ့်အိမ်တော်ဘက်ကိုကိုကအချိန်မပေးတကယ်သူဖြစ်တတ်တယ်အခုကအချိန်မပေးတဲ့အခါကျတော့အချိန်ရောင်းရေးနဲ့ပတ်သက်ရင်အဆင်မပြေမူလေးတွေနည်းနည်းပါးရင်ဆိုင်ရတတ်တာပေါ့နော်ခဏကကဆက်ဆက်နေတာပေါ့အဲ့တော့ပထမဆုံးကအလုံများတယ်အလုံများတော့မိသားစုကိုအချိန်မပေးနိုင်မိသားစုကိုအချိန်မပေးနိုင်ဘူးကိုယ့်ချစ်သူကိုအချိန်မပေးနိုင်အဲ့တော့ချစ်သူရဲ့စိတ်ကောက်ခြင်းတို့မိသားစုကကိုယ်မကြည်ပြူခြင်းတွေတော့ကြုံရတယ်အဲ့တော့အချိန်ရဲ့အိမ်ဆောင်ရေးနဲ့အလုံအကိုင်းတွေကိုအချိန်ဘဲလန်ကြီးမြောက်အောင်ကြိုးစားရင်အင်္ဂါသားသမီးတွေတို့ပို့ပြီးတော့ကောင်းမွန်နိုင်မယ်လို့အကြံဉာဏ်ပေးချင်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေတွေကြိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အနေအောင်ဖြစ်ပါတယ်အဲ့တော့အနေအောင်ဝတ်ပါအနေအောင်စားပါအနေအောင်လေးတွေစောင်းပါတော့ထီတော့တာတွေကံသားမဲတို့တွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်တင်ကနန်းများများပါတဲ့ဒီနံပါတ်တွေရှားပြီးတော့ထိုးပါတေစာတေစုံတို့တင်ကနန်းများများပါတဲ့ဒီနံပါတ်တွေရှားပြီးတော့ထိုးခြင်းအဖြစ်ကံကြမ္မာကောင်းတွေရရှိတယ်မှာဖြစ်ပါလေ။ဒါများသောကြတဲ့ကိုလို့များဒီနဲ့ဘိုးပဲဖြစ်ဖြစ်အိမ်ဖျားမှာပဲဖြစ်ဖြစ်ဖျားတဆူသူမှာပဲဖြစ်ဖြစ်သာသနာအလံလှူဒန်းပြီးတော့ဆူတောင်းမယ်ဆိုရင်တော့ကိုယ့်ရဲ့အညံ့ကတ်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားတယ်မှာဖြစ်ပါလေ။ညီမိတ်ဆွေများခင်ဗျာအကြောင်းပြပြနေတဲ့ဒီလိုဒီမှာဗီဒီယိုမေးနေတာပဲဖြစ်ဖြစ်အဆောင်ရည်ရာပစ္စည်းတွေမှာယူခြင်းပဲဖြစ်ဖြစ်နော်တခြားတခြားကိုယ့်ကိုယ်ရာကိစ္စတွေတိုင်ပင်ဆွေးနွေးလိုတာပဲဖြစ်ဖြစ်ကျွန်တော်နဲ့ဆက်သွယ်ခြင်းလဲဆိုရင်တော့ဒုညာကို09290ဆိုတဲ့ဖုန်းနံပါတ်ရဲ့ဒုညာကို09330317ဆိုတဲ့ဖုန်းနံပါတ်ရဲ့ဖုန်းနံပါတ်နှလုံးမှာ Viber ရှိပါတယ်အဲ့ဒီ Viber ကနေပြီးတော့ဆက်သွယ်ပြီးတော့စာရေးပြီးတော့အကူအညီတောင်းခံနိုင်ပါတယ်နော်ကျွန်တော်ရဲ့ဆရာဟင်းနေတော်တဲ့အကောင်လေးကို follow မလုပ်အပ်သေး follow မလုပ်သေးတဲ့မိတ်ဆွေများလေးပဲ follow လေးလောက်တာပေးခဲ့ကြပါဦးဘက်တင်တော့ကြတဲ့ညနေ6:00နာရီမှာ podcast နေတင်ပေးနေကြဖြစ်လို့ပါနော်ကျွန်တော်ရဲ့မိတ်ဆွေများပေါင်းကိုယ်ကျမချင်းသိချမ်းသာခြင်းနဲ့ပြေဆုံးပါစေလိုရာဆန္ဒတစ်လုံးတော်လေးရရှိနိုင်ကြပါစေကျွန်တော်လိုဆောင်နိုင်ကြောက်ကြပါစေလို့သုတောင်းမြတ်တာများ like လိုက်လည်းပို့တာပေးလိုက်ရပါတယ်နော်ဘုရားသခင်မိတ်ဆွေများလုံးမင်္ဂလာပါနော်ဘုရားသခင်မိတ်ဆွေများတို့ရဲ့အပတ်စဉ်တောက်ကြနေညနေ6:00နာရီမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြောင့်တဲတော်ဟောသနံကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပြီးမှဖြစ်ပါလေနော်အဲ့တော့ဒီဗီဒီယိုပိုင်းလေးကိုကြည့်ကြည့်နေကြတယ်ကျွန်တော်မိတ်ဆွေတွေအနေနဲ့မိမိတို့မှာအခက်အခဲတုံတရားရှိရင်ပဲဖြစ်ဖြစ်အောင်မြင်ဖြစ်ထွန်းဖြစ်မြောက်ခြင်းတဲ့ကိစ္စရှိရင်ပဲဖြစ်ဖြစ်ဒီဗီဒီယိုပိုင်းအောက်ကကွန်မန့်ဘောက်လေးမှာပါနော်ဆူတောင်းစာလေးတွေရေးထားပေးခဲ့ကြပါကျွန်တော်မိတ်ဆွေများတို့ရဲ့ကိုးစားရတရားပြုလုပ်ပြီးတော့ဆူတောင်းပေးမှာအဓိဋ္ဌာန်ပြုလုပ်ပေးမှာဖြစ်ပါကွန်မန့်တစ်ခုချင်းတစ်ခုချင်းတွေကိုဖတ်ပြီးတော့လည်းပဲနာမည်ခေါ်ပြီးတော့ဆူတောင်းအဓိဋ္ဌာန်ပြုလုပ်ပေးမှာဖြစ်ပါလေနော်အဲ့တော့ဘုရုဒ္ဓသမီးကျွန်တော်မိတ်ဆွေတွေအတွက်ပထမဆုံးကြားလာတဲ့တေတော်သမီးကဒါဂိုလက်ဆိုတဲ့နမိဖြစ်ပါတယ်ဒါဂိုလက်နမိမှာကြာတော့လူတယောက်ကအဲ့ရောက်မှာပက်လက်လဲလျောင်းနေတယ်လူတယောက်ကတော့ပူဆွေးတော့ကရောက်ပြီးတော့မျက်နှာကိုအုပ်ပြီးတော့ငိုကျွေးနေတယ်တင်္ကြန်သမီးဖြစ်ပါတယ်ဆိုရင်တော့ကများတတ်တဲ့အချိန်ကာလဖြစ်တဲ့အထက်ကလန်တွေလောကရန်တရားတွေရင်ဆိုင်ရတတ်တဲ့အချိန်ကာလမျိုးဖြစ်တဲ့စိတ်ကူးနဲ့လက်တွေ့ကွာဟနေတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်အဲ့တော့ဘုရုဒ္ဓသမီးတွေထဲမှာအမျိုးသမီးတွေဆိုရင်ဒီကာလမှာအထူးသတိထားတင်တယ်အဲ့ဒါဗာလဲဆိုတော့အထက်ကဖြစ်ခဲ့တဲ့ကိစ္စတွေကိုအကြောင်းပြုပြီးတော့အကြကင်ခံလာလို့နော်အကျိုးနဲ့ဖြစ်ရတာပေါ့အချက်တကွဲအကျိုးနဲ့ဖြစ်ရတာမျိုးတွေအဲ့လိုဖြစ်ဖြစ်ပြီးကြုံရတယ်။အလိုလိုနေနေစိတ်တွေမုန်းကြံနေတယ်အလိုလိုနေနေစိတ်တွေသောကဖြစ်နေတယ်။ညအဲ့လိုမရဖြစ်နိုင်ကြအောင်အတွေးတွေကနှိမ့်ဆက်နေရတတ်တယ်နှိမ့်ဆက်ခံနေရတတ်တယ်အချိန်ကာလမျိုးတွေလည်းဖြစ်တတ်ပါတယ်။နောက်စိတ်ကူးနဲ့လက်တွဲနဲ့အကောင့်တဲ့ဘော်ဒါမတူဘူးပေါ့နော်။သွက်စိတ်ကအဆင်ပြေမဲ့တင်လာပြီးမဲ့ယုတ်တဲ့ဒီကမှာကောက်ကန်ငင်ကနဲ့အဆင်မပြေဖြစ်သွားတာမျိုးတွေကြုံရတယ်။ဒါကြောင့်မလို့ဒီကလမှာဘောရုဒ္ဓသမီးတွေအတွက်ချက်ကနေပေါ့ကွက်ကနေလောက်တာအကောင့်တော့ပါ။ချက်ကနေပေါ့ကွက်ကနေလောက်ယုတ်တဲ့ကောက်ကန်ငင်ကနဲ့ပေါ်လာတဲ့အကြံကောင်းညံကောင်းတွေကိုကြည့်ပြီးတော့မူတည်ပြီးတော့အချိန်နဲ့အချိန်ကလေးကိုကြည့်ပြီးတော့မူတည်ပြီးတော့လုတ်တဲ့တဲ့အချိန်ကလာမျိုးဖြစ်ပါတယ်နော်အဲ့တော့အရင်ဒီကလာမှာဘုရုဒ္ဓသမီးတွေပလန်တွေမစွဲတင်ဘူးအစီအစဉ်တွေမစွဲတင်ဘူးရုပ်တရက်ပေါ်လာတဲ့အချိန်တွေပေါ်မူတည်ပြီးတော့ပဲလုတ်တင်တယ်ကြမ်းပိုင်းနဲ့ပတ်သက်ရင်မကြကနာစေုံစေကန်တွေသွားရပြီးရတတ်တယ်အဓိကတော့ဖျားတာပေါ့နော်ဖျားတာနာတာအစားတောက်မဝင်တာဖြစ်တတ်တယ်ပြီးရင်တရားပိတရားပိတမပြောက်သလိုဖြစ်နေတတ်တယ်ကြောင့်ကြမ်းပိုင်းနဲ့ပတ်သက်ရင်လည်းကောင်းမွန်တဲ့ဆရာဝန်ဆရာမတွေနဲ့အသေးချာလေးပြောက်တတ်တယ်ဟောဒီတိုင်းလေးပဲစေတောက်ပြောက်စေတောက်ပြောက်ပြောက်မယ်ထင်ပြီးတော့မပေါက်စားတင်ပေါ့နော်အဲ့တော့ကြမ်းပိုင်းကိုအသေးချာလေးကုသတင်တယ်အဲ့ဒီကလာတော့ပြုတ်ခဲ့တဲ့ကောင်းခြင်းမကောင်းခြင်းတွေကိုအကြောင်းပြုတ်ပြီးတော့ပေါ့နော်။နောက်တော့တပံပူပန်သောကတွေရောက်ပြီးတော့စိုးရိမ်သောကတွေရောက်ပြီးတော့ဟိုဟာဟိုဟာလဲစိတ်ဝင်စားတယ်လို့ဒီဟာလဲစိတ်ဝင်လောကလောကီကိုပဲစိတ်ကုန်နေတယ်လို့လို့ဒီလာချင်းဝေ့ချင်းတယ်လို့လို့ပုံတော်ကြီးဝေ့ချင်းတယ်လို့လို့ဘာသာရေးမှာရိတ်တာပဲဝင်နေတယ်လို့လို့အဲ့လိုမျိုးတွေဖြစ်နေတတ်တဲ့အချိန်ကလာဖြစ်တယ်တဲ့။အဲ့တော့စိတ်နှလုံးတွေထွေးပြားပြီးတော့နော်အဲ့လိုမျိုးတွေဖြစ်နေတတ်တယ်တဲ့။အဲ့တော့စိတ်နဲ့ကိုယ်နဲ့မကပ်ဖြစ်နေတတ်တယ်တဲ့။စိတ်ကုနဲ့လက်တွေတွေကလည်းတခြားစီဖြစ်။ဒါမှမဟုတ်တဲ့ဘုရုဒ္ဓသမီးတွေဒီကလာမှာအရေးကြီးတာတော့အကြံဉာဏ်ပေးချင်တာတော့ဘာသာရေးတွေများများလုပ်ပေးပါ။ဖျားတရားလုပ်တွေများများလုပ်ပေးပါ။အဋ္ဌဌာန်တွေများများလုပ်ပေးပါ။ကြုံဆုံလာတဲ့လောကဓာတ်တရားတွေပေါ့နော်။အော်ရောင်းနေတော့မနတိကာလာစိတ်နဲ့အော်ဖြစ်တတ်ပါလေ။အော်ဒီလိုပဲပေါ့ကြိုးစားရမှာပေါ့။အော်ဒီလိုပဲကြော်လွှားရမှာပေါ့။အော်တတိခွန်အားတွေနဲ့ကိုယ့်အကူပြန်ပြီးတော့အာသစ်သွန်လောင်းပြီးတော့ကြိုးစားအထုတင့်တဲ့အချိန်ကာလဆိုရင်လည်းမမှားပါဘူး။ရည်ကြည်လာတော့ရောင်းနေတော့မနတိကာလာအခက်အခဲတွေကြုံမယ်၊စိတ်ညစ်စရာတွေကြုံမယ်၊တောကရောက်စရာတွေကြုံမယ်၊ကြုံနေကြုံနေလည်းပဲရောင်းနေတော့မနတိကာလာဆိုတဲ့စိတ်နဲ့နှလုံးသွင်းပြီးတော့အော်ဖြစ်တတ်ပါလေ။အော်ဒီလိုပဲပေါ့ထပ်ကြိုးစားရမှာပေါ့လေ။ဘာတတ်နိုင်မလဲ။
လောကကြီးကကိုယ်ဖြစ်ခြင်းသလိုဖြစ်တာမှမဟုတ်တာအဲ့လိုမျိုးပြောနေတော့မနတိကာလာနှလုံးသွင်းပြီးတော့ကြိုးစားအထုတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်အိတ်ဆေးတွေတောက်ရတတ်တဲ့အချိန်ကလာဖြစ်တယ်ပေါ့နော်။အိတ်မပြောအိတ်မပြောတဲ့အခါကျတော့အိတ်ဆေးတွေတောက်ပြီးတော့မှအိတ်ရတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်ဒီကလာမှာဗုဒ္ဓဟောသားကြီးတွေကဘယ်လိုနေတဲ့လဲဆိုရင်ကိုတယောက်တည်းမနေနဲ့ပေါ့။တယောက်တည်းနေပို့ပြီးတော့အထီးကျန်တတ်တယ်။တယောက်တည်းနေပို့ပြီးတော့စိတ်အားငယ်တတ်တယ်။အဲ့တော့မိတ်ဆွေပေါင်းသင်းတွေနဲ့ထိတွေ့ပါဆက်ဆံပါကိုယ့်ဘောကောင်းတဲ့အပိစကားပြောမဲ့မိတ်ဆွေပေါင်းသင်းငယ်ချင်းတွေတော်လည်းကောင်းသွေးမျိုးသားချင်းညီကိုမမတွေတော်လည်းကောင်းမိသားစုတွေနဲ့တော်လည်းကောင်းဒီနေ့နေ့ဒီနေ့တွေ့တွေ့နေတိုင်းတဲ့အချိန်ကလာဖြစ်တယ်ကိုကဒီမှာစိတ်ညစ်ပါလေစိတ်သောကရောက်ပါလေဆိုမှကိုနားမှာဘလူးမှမရှိဘူးဆိုရင်သူကပို့ပြီးတော့အဲ့ဒီအတွေးတွေထဲမှာပဲဝင်ရောက်ပြီးတော့ရုံးမထွက်နိုင်ဖြစ်နေတတ်တာပေါ့နော်ဒါကြောင့်မလို့စိတ်ညစ်စရာတွေစိတ်သောအဓိကတော့စိတ်နဲ့ပတ်သက်တာပေါ့ရုံးနဲ့ပတ်သက်တာမဟုတ်စိတ်နဲ့ပတ်သက်ပြီးတော့စိတ်ညစ်စရာတွေစိတ်သောကရောက်စရာတွေစိတ်ပင်ပန်းစရာတွေ stress တွေစိတ်ဖိစီးစရာတွေအကြက်ကန်ခံရတာတွေနော်ချိန်ချောက်ခံရတာတွေအဲ့လိုမျိုးကြီးကြုံရတဲ့အခါမှာကိုအချိုးလိုလာတဲ့မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေဆွေမျိုးသားချင်းတွေညီကိုမမတွေတွေနဲ့ကိုကရင်းရင်းနှီးနှီးနှွေနှွေတွေကြောချင်းကရင်းရင်းဟပ်ပြီးတော့နေတိုင်းတဲ့နဲ့ကြုံလာတဲ့လောကဒဏ်တရားတွေကိုလည်းရောနေသေးရောရောနေတော့မနတိကာရစိတ်နဲ့ဖြတ်တန်းတဲ့ကိုကိုရိုင်းကလည်းပဲဘာသာတရားလေးနဲ့အဋိဌံလေးနဲ့ဖြတ်တန်းတဲ့အချိန်ကာလဖြစ်ပါလေဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျွန်တော်ခွဲပလာရရနေပြီးတော့ရေရေဖြားကြတဲ့နမိတ်ဆိုတော့အင်မတန်ကောင်းပါတယ်မိသားစုဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့သိချမ်းသာပျော်ရွှင်ရတတ်တယ်နောက်လူမှုရေးကံတာတာလည်းကောင်းတယ်လူချစ်လူကင်များခြင်းသူတော်အားတို့ရဲ့အကြံကောင်းညံကောင်းတွေကူညီပံ့ပိုးပေးမှုတွေရရှိခြင်းတွေကြောင့်ရတတ်တယ်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာဆိုရင်တော့စီစဉ်ထားတဲ့အတိုင်းဖြစ်မြောက်ဖို့ရှိတယ်ငွေချင်းအကူအညီတွေရတတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့သိချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်တယ်ရစရာချိတာတွေရပြီးတော့ပေးစရာချိတာတွေပေးနိုင်မယ်ငွေချင်းနဲ့ပတ်သက်ပြီးတော့တွားကရောက်နေရာကနေပြီးတော့နေကလာတဲ့အချိန်ကမှသူတစ်ပါးကကူညီလို့သို့မဟုတ်ဆွေမျိုးသားချင်းကကူညီပံ့ပိုးပေးလို့ဆိုပြီးတော့ကိုယ်မှကြုံနေရတဲ့ငွေကျင်းနဲ့ပတ်သက်တဲ့ဒုက္ခအခက်အခဲတွေကနေပြီးတော့ဖြတ်ခနဲ့ပြေလည်သွားတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မလို့မိန်းနိုင်လည်းမဖြစ်နဲ့မစားနိုင်လည်းမဖြစ်နဲ့ညဘက်အိတ်မပြောလည်းမဖြစ်နဲ့ပေါ့နော်။ညမိုင်းနဲ့ပတ်သက်ရင်တော့ဖြားတာနာတာလေးတွေသတိထားပါ။သေုံစီကမှသေချာလေးကုသပါတိုင်းမှာ။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စ၊စာမွက်ဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စ၊ညီတွေညီမတွေပညာရေးကိစ္စတွေမှာဆိုရင်တော့ဟိုစိတ်ပင်ပန်းတဲ့ကပညာရေးကိုစိတ်ဝင်စားတာတို့စိတ်သောကရောက်ကြတယ်များပြီးတော့ပညာရေးနဲ့ပတ်သက်ပြီးတော့သင်တလောင်းကြိုးစားအားထုတ်မှုမရှိတာတို့အဲ့ဒါတွေကြောင့်ကျွန်တော်တို့ပညာရေးကိစ္စတွေမှာနှောင့်နှေးတတ်တယ်၊ကြံ့ကြာတတ်တယ်၊လွဲကြော်တတ်တယ်၊ကြာကျုံတတ်တယ်။ပညာရေးကိုလည်းပဲဒီဇိုင်းမှန်မှန်ကြိုးစားအားထုတ်ပြီးတော့လုပ်ကင်ဖော်ပြတဲ့အချိန်ကလာဖြစ်ပါတယ်။နောက်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့နော်အခြေရေးတွေမှာသုံးဝင်ဆိုင်ဇာတ်လမ်းတွေကြုံနေရတတ်တယ်။အိမ်တော်ရေးနဲ့ပတ်သက်ရင်အတိတ်နဲ့အနာဂတ်အတိတ်နဲ့ပစ္စုပန်အတိတ်နဲ့အဲ့လိုမျိုးကာလသုံးခုကြားထဲမှာပြားများနေတတ်တယ်။တော့ကိုလက်ရှိချက်တူလက်ရှိတယ်အတိတ်ကာလတော့ပတ်သက်ခဲ့တဲ့ချက်တူကလည်းပြန်ပြီးဆက်သွယ်နေတယ်အဲ့တော့အတိတ်တော့ကကိုချစ်ခဲ့တဲ့ကိုအရန်ချစ်ခဲ့တဲ့လူကိုပဲပြန်ပြီးတော့လက်ခံမလားလက်ရှိကိုဘောကောင်းတဲ့လက်ရှိပြစ်ဆုံးပဲမှာကိုနားမှာမမမမယက်တည်ပေးတဲ့ကိုချစ်သူကိုပဲရွေးချယ်ရမလားစိတ်ထဲမှာသဝေးသွားတွေဖြစ်ပြီးလို့ပြီးတော့အလိုလိုနေနေစိတ်ပင်ပန်းမှုတွေတွေကြုံရတတ်တယ်အဲ့တော့အိမ်တော်တွေမှာဆိုရင်လည်းအိမ်တော်အသက်နဲ့အိမ်တော်အဟောင်းကြားထဲမှာယာများနေတတ်တယ်ပေါ့နော်အဲ့တော့အဓိကပြောချင်တာတော့အဟောင်းတွေကိုချစ်ကိုကြောပြန်ပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကလာဖြစ်တယ်အသည့်တတိလေးနဲ့ပြောဆိုဆက်ဆံနေတိုင်းတဲ့မဟုတ်လို့ချင်းအကြကန်ခံရတာတွေချင်းချောက်ခံရတာတွေကြုံရတတ်တဲ့အချိန်ကလာဖြစ်ပါတယ်တော့ဒီကလာမှာဗုဒ္ဓဥဒ္ဒမီတွေအတွက်တော့အရေးကြီးတာတော့ဘာသာရေးဖြစ်ပါတယ်ဘာသာတရားကိုလိုက်စားနေထိုင်ပြုမှုပြောဆိုသင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကလာမှာကျွန်တော်တို့ဗုဒ္ဓဥဒ္ဒမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်ဗရမားအကြောင်းပေါ့နော်ခက်ကြက်သွေးအောင်ကောင်းပါကြက်သွေးအောင်လေးဝတ်ပါဆောင်းပါတော့ထီတော့တာတွေကံသမဲထုတ်တာရောသနာပါတဲ့ကျွန်တော်တို့ဗုဒ္ဓဥဒ္ဒမီတွေဆိုရင်ကိုယ်အစား၄စုံ၄စား၉စုံစားတဲ့နံပါတ်တွေရှားပြီးတော့ထုတ်ပါဖုန်းတော်ကြီးတွေကိုစေဝါတက်စာလှူပေါ့နော်စတုမတူတွေပါလေလှူလို့ရတယ်စေးတွေပါလေလှူလို့ရတယ်စေးအတွက်အလှငွေထည့်ဝင်လို့ရတယ်အဲ့လိုလေလှူတန်းပြီးတော့ဆူတောင်းမယ်ဆိုရင်တော့ကိုယ်ကမကောင်းတဲ့ကံတရာအញ្ញံကတိပြောပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်။ကြောင်းမြင့်မြင့်နဲ့ကျွန်တော်ကိုဆက်သွယ်ခြင်းနဲ့ကျွန်တော်ရဲ့မိတ်ဆွေများအနေနဲ့39902ကိုဆိုတဲ့ဖုန်းနံပါတ်ရဲ့39902332ဆိုတဲ့ဖုန်းနံပါတ်မှာ Viber ရှိပါလေ။ Viber နေပြီးတော့စာရေးသားပြီးတော့ဆက်သွယ်ပြီးတော့အကူအညီတောင်းနိုင်ပါလေနော်။ဗီလီမေးလိုလည်းရပါလေ။အဆောင်ရေးတရားပစ္စည်းလေးတွေမာယူလိုလည်းရပါလေ။ကိုယ့်ရဲ့အကဲကိုတိုင်မြင်လိုလည်းရပါလေနော်။အဲ့တော့ကျွန်တော်ရဲ့မိတ်ဆွေများအနေနဲ့ဒီဆရာကြီးနဲ့တော်တဲ့အကောင်လေးကို follow မလုပ်ရသေးဘူးဆိုရင် follow တဲ့အလေးကိုနှိပ်ပြီးတော့ follow လေးလုပ်ထားပေးကြပါအောင်အပတ်တင်တောက်ကြနေညနေ6နာရီရောက်တိုင်း hot ကနေတင်ပေးနေကြဖြစ်လို့ပါခင်ဗျာကျွန်တော်ပေးသမားအလုံးကိုကြားပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လိုရာဆန္ဒတလုံးတစ်ပါးရရှိနိုင်ကြပါစေ channel အောင်လို့ဆောင်းနှိုင်းကြောက်ကြပါစေလို့သုတောင်းမြတ်တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်ကျွန်တော်တို့သာသမီမိတ်ဆွေများအလုံးမင်္ဂလာပါနော်ကျွန်တော်တို့သာသမီမိတ်ဆွေများအတွက်အပတ်တင်တောက်ကြနေညနေ6နာရီတိတိမှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြွယ်ဝင်တဲတော်ဟောကံကိုတဲတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ဒီဗီဒီယိုဖိုင်ကိုကြည့်ရှုမိကြတယ်ကျွန်တော်ရဲ့မိတ်ဆွေများခင်ဗျာမိတ်ဆွေတို့ရဲ့ဘဝမှာအကဲကဲတဲ့သုံးတရားအရှိန်မှာဖြစ်ဖြစ်ပေါင်းကျင်ခြင်းနဲ့ဖြစ်မြောက်ခြင်းနဲ့ဖြစ်သွင်းခြင်းနဲ့ကိစ္စတွေအရှိန်မှာဖြစ်ဖြစ်ပေါ့နော်ဒီဗီဒီယိုခိုင်းလေးရဲ့အောက်က comment box လေးမှာမိမိတို့ဖြစ်တဲ့ကိစ္စတွေကိုလေးနက်တဲ့စိတ်နဲ့ဆူတောင်းတာလေးတွေကိုအတိတ်ခံပြုပြီးတော့ရေးသားထားခဲ့ကြပါကျွန်တော်ကမိတ်ဆွေတို့အတွက်ကိုးစားရတဲ့နေရာပြုလုပ်ပြီးတော့ဆူတောင်းပေးနေတာတိုင်တယ်ပေးနေတာဖြစ်ပါတယ်မိတ်ဆွေတို့ရဲ့ comment တွေတစ်ခုချင်းစင်တိုင်းတစ်ခုစီတိုင်းကျွန်တော်ဖတ်ပြီးတော့ဆူတောင်းအတိတ်ခံပြုပေးနေတာဖြစ်ပါတယ်ဒါကြောင့်မလို့ဒီ comment box လေးတွေမှာအတိတ်ခံစာလေးတွေဆူတောင်းတာလေးတွေရေးထားပေးခဲ့လို့ရပါတယ်ခင်ဗျာကျွန်တော်လည်းသာသမီများတွေပထမဆုံးကြလာတဲ့တေတော်နမိတ်ကကြတော့ရေခွက်တဲ့ကခွက်ပလားတွေရနေပြီတော့နော်ရေတွေဖြာကြနေတယ်တင်ကြနမိတ်ဖြစ်ပါတယ်ဒီနမိတ်ကဘာကိုညွှန်ပြလာလဲဒီနမိတ်ကစိတ်ချမ်းသာခြင်းတွေကိုညွှန်ပြပါတယ်အေးချမ်းခြင်းတွေကိုညွှန်ပြပါတယ်မေတ္တာတရားကိုညွှန်ပြပါတယ်အဲ့တော့အေးချမ်းခြင်းတွေချစ်ချင်းမေတ္တာတရားတွေနဲ့ဖြတ်သန်းရမယ့်အချိန်ကာလဖြစ်တယ်တော့ကိုကိုရိုင်းလည်းပဲအလိုလိုနေနေကိုအေးချမ်းနေတာတွေပေါ့နော်မနေ့အရာနာနိုးတာနဲ့ကိုကိုကိုယုံကြည်မှုတွေရှိနေတတ်တယ်ကံတရာကောင်းတဲ့အားလျော်စွာစိတ်ချမ်းသာမှုတွေပြေဝနေတယ်အဲ့တော့ကံတရာကိုယ်ထဲမှာ positive energy တွေပြေဝပြည့်စံနေတယ်တင်ကြနမိတ်ဆိုရင်လည်းမမပါဘူးနော်အကိုကျင်းသာနာသိတဲ့တပွားပွားပေါ်နေတတ်တယ်ကျေသူတရားတင်ကျင်တဲ့သိတဲ့ကိုယ်စိတ်တွေမှာတပွားပွားပေါ်နေတတ်တယ်အလိုလိုနည်းနဲ့ဘယ်မိုးလင်းကနေဝင်နေဝင်ကမိုးချုပ်နော်တရားပြီးတရားစိတ်နှလုံးအေးချမ်းပြီးတော့ပြည့်စ
ဖြတ်တန်းရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်။ဒါကိုလုံးနေတဲ့စီးပွားရေးနဲ့ပတ်သက်တာတွေကိုလုံးနေတဲ့အလုပ်ကိုင်းနဲ့ပတ်သက်တာတွေကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေအားလုံးပါလေပဲ။စိတ်ချမ်းသာစရာဖြစ်ဖြစ်ဒီကြုံနေတတ်တဲ့အေဂျင့်မှုတွေကြုံနေရတယ်။အဲ့တော့ဒီကောင်မှာကိုယ့်ရဲ့အေဂျင့်ချင်းကိုကိုယ့်မိတ်ဆွေတွေကိုယ့်မိသားစုတွေကိုယ့်ရဲ့အပေါင်းအသင်းငယ်ချင်းတွေကိုပြန်လည်ပြီးတော့မျှဝေပေးဖို့ပဲရှိတာပေါ့နော်။အဲ့တော့ကိုယ်ကိုယ်တိုင်းလည်းအေဂျင့်နဲ့ကိုယ်ကိုယ်တိုင်းလည်းနှလုံးစိတ်ပိုင်းအေဂျင့်နဲ့ကိုယ့်ရဲ့နှလုံးစိတ်ပိုင်းအေဂျင့်တွေကိုလည်းသူတစ်ပါးကိုမျှဝေရဆိုတော့အဓိပ္ပာယ်ပါလေ။ကိုယ်နဲ့နှီးစားတဲ့လူတွေကိုယ်နဲ့ထိတွေ့တဲ့လူတွေကိုယ်နဲ့ပတ်သက်တဲ့လူတွေကိုလည်းပဲစိတ်ချမ်းသာအောင်ကလုပ်ပေးနိုင်မဲ့လုပ်ပေးတဲ့အချိန်ကာလဖြစ်တယ်။အဲ့တော့စိတ်ချင်းစိတ်နှလုံးချင်းဖလှယ်တာပေါ့နော်။စိတ်ချမ်းသာခြင်းတွေကိုသူများကငါစိတ်ချမ်းသာတယ်လို့သူများစိတ်ချမ်းသာပါစေ။ငါတော့ကကင်းတယ်လို့သူများလည်းတော့ကကင်းပါစေ။ဆိုပြီးတော့ကိုတက်နိုင်တဲ့ခွန်အားလေးတွေနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကိုကအေဂျင့်အောင်နှလုံးစိတ်ပိုင်းအေဂျင့်အောင်လုပ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါပြန်လည်ပြီးတော့ပြန်လည်ပြီးတော့လမ်းဆန်းလာတတ်တဲ့အချိန်ကာလပါဒီကာလနော်။အဲ့တော့ပြီးခဲ့တဲ့ကာလတွေမှာစိတ်တွေညစ်နေတယ်စိတ်ညစ်ညူးနေမယ်စိတ်နှလုံးတွေပူလောင်နေမယ်တောကတွေဖြစ်နေမယ်အဲဒီကာလလေးကိုရောက်တော့ရုပ်တရက်ကောက်ကံများနေပဲကံအားလေတော့ဆိုတာနဲ့ကိုယ့်ရဲ့ပူရင်တောကတွေတဖြည်းဖြည်းကင်းဝေးပြီးတော့စိတ်ချမ်းသာပျော်ရွှင်နေတဲ့နေ့ရက်တွေကြာတတ်တာပေါ့နော်။အဲ့တော့ရေခွဲခွဲပလားလေးကနေပြီးတော့ရေတွေဖြားကြတဲ့နမိတ်ဖြစ်တဲ့အတွက်ကိုမျောလင်းနေတဲ့အရာတွေကိုယ့်စီကိုရောက်လာတတ်တဲ့အချိန်ကာလဖြစ်တယ်။ကိုယ်ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့မျောလင်းနေတယ်ဆိုရင်ငွေချင်းနဲ့ပတ်သက်အဆင်ပြေခြင်းတရားတွေကိုမျောလင်းတာလို့ဖြစ်လာမယ်။အလုတ်ကန်တွေကိုမျောလင်းတာလေဆိုရင်လည်းအဲ့ဒီကိုအလုတ်ကန်တွေကကိုမျောလင်းတာလို့ဖြစ်လာတတ်တဲ့ငွေချင်းနဲ့ပတ်သက်တဲ့အလုတ်ကန်နဲ့ပတ်သက်တဲ့တခြားကြတော့နိုင်ငံသားတိုင်းပြည်တွေကမျောလင်းချက်တွေသူကရောက်လာတတ်တယ်။ငှက်တကောင်ကနေပြီးတော့ငွေညာရေးတင်ကြတာကိုသဲဆောင်လာတဲ့နမိတ်ဖြစ်တယ်။အဲ့တော့အတွေ့အသည့်အကြံသည့်ညာသည့်တွေပေါ်ပေါက်တတ်တယ်။အဲ့တော့ဒီကလာမှာကျွန်တော်တို့အရင်စိတ်ညစ်နေတယ်စိတ်ချုပ်နေတွေ့နေတဲ့မိတ်ဆွေတွေဆိုရင်ဘာလုပ်ရမလဲ။ရေပန်းအောင်မှာရေကိုအကြာကြီးစိမ့်ပြီးတော့ချိုးပလိုက်။ရေပန်းအောင်မှာဝင်ပြီးတော့ရေကိုချိုးလိုက်ချိုးပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာလည်းပဲအေးချမ်းသွားပြီ။နော်ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာပူပင်သောကတွေကကင်းသွားပြီ။ဒီရေထဲမှာပါတဲ့ကောင်းတဲ့ဓာတ်တွေကငါ့ရဲ့ခန္ဓာကိုယ်ထဲကိုစိတ်ဝင်ပြန့်နေသွားပြီလို့ဝင်ရောက်ပြီးသွားပြီလို့အဲ့လိုမျိုးတွေးပြီးတော့ရေကိုအေးကောင်ချိုးပလိုက်။နော်ကြာတော့ဒေသသမီးတွေအတွက်ဒီကလာမှာအကောင်းဆုံးကတော့ရေကူထုံးပါနော်။အဲ့တော့စိတ်တပန်းတွေပြေးသွားအောင်ရေချိုးသောကတွေပြေးသွားအောင်ရေချိုးပါ။နော်ရေကိုချိုးရင်တိတ်တာစိမ့်ပြီးတော့ဒါအေးကောင်လောင်းပြီးတော့အာရပါရကျင်းတတ်တဲ့ဒီချိုးသွားပါ။နောက်တစ်ခုကထူးခြားတာတစ်ခုကပါလဲဆိုရေချိုးနေတဲ့အချိန်မှာပေါ်တဲ့အကြံဉာဏ်ပေါ့နော်အဲ့ဒီအတိုင်းလုပ်ပါတဲ့ဟလားအောက်မြင်တယ်ကိုရေချိုးရင်းနဲ့ရေမန်းအောင်မှာဝင်ပြီးတော့ရေမန်းရေတွေကတခွားခွားပြာကြပြီးကိုရဲ့နှလုံးသိမ်းပိုင်းလေးအေးချမ်းသွားတဲ့အချိန်မှာကိုလုံးရမယ့်အလုပ်ကိုင်းလေးကိုပေါင်းသိမ်းရမယ့်အပေါင်းသိမ်းလေးကိုဖြည့်ဆင်းရမယ့်ပြဿနာတွေရဲ့အဖြေတွေအဲ့ဒါတွေကပေါ်ပေါက်လာတယ်အဲ့ဒီပေါ်ပေါက်လာတဲ့အတိုင်းလုပ်မယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်တယ်အဲ့တော့အတွေ့အသည့်တွေအကြံသည့်တွေစိတ်ကူးသည့်တွေပေါ်လာတတ်တယ်အဲ့လိုကရေမန်းနမိတ်ဖြစ်တဲ့အတွက်မပင်မန်းမင်းနဲ့နော်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေသွားတတ်တယ်ဒါလို့အင်မတန်မှနမိတ်ကောင်းတဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်ကတော့မိတ်ဆွေတို့ကံစားမဲ့ထိုးတာတွေတီးထိုးတာတွေကိုဒီကလာမှာအားပေးခြင်းနဲ့ပေါ့နော်တီးထိုးခြင်းကံစားမဲ့ထိုးခြင်းတွေဟာအကျိုးဖြစ်ထွန်းသွားတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။နောက်ကိုယ့်ရဲ့အထက်လူကြီးဆရာသမားတွေဟာကိုယ့်ကိုချီးမြှင့်တာတွေထောက်မြောက်စားတာတွေယာတုတို့ပေးတာတွေလာတာတို့ပေးတာတွေကိုလိုနေတဲ့လိုအပ်ချက်ကလေးတွေခွင့်ရခွင့်လမ်းတွေကိုပေးရတာမျိုးတွေလည်းကြုံရတတ်တဲ့အချိန်ကလာမျိုးဖြစ်တယ်။ဒါတော့ကြာတော့လေးသားသမီးတွေအတွက်ဖက်ဖက်ကနေပြီးတော့စီးပွားရေးကြမ်းမာရေးလူမှုရေးငွေကြေးလုပ်ငန်းဆောင်တာတွေနဲ့ပတ်သက်ရင်ကံစားတာကောင်းပါတယ်နော်။ဆွေမျိုးသားချင်းအတွက်တော့နည်းနည်းလေးစိတ်ညစ်ရတတ်တယ်ပေါ့နော်။နောက်လူမှုရေးနဲ့ပတ်သက်ရင်လည်းကံစားတာကောင်းနေနောက်စီးပွားရေးနဲ့ငွေကြေးနဲ့ပတ်သက်ရင်လည်းအဲ့လိုလိုနေတော့မှငွေတွေဝင်လာတတ်တယ်ဆိုတော့ငွေချင်းနဲ့ပတ်သက်ရင်ပြည့်စုံခြင်းပြေလည်ခြင်းတွေဖြစ်တတ်တယ်ပေါ့။နောက်ကျမ်းမာရေးကြတော့ဒူးနာလာတွေပါလေဖြစ်တတ်တယ်။ပြည်သားရေးနဲ့ပတ်သက်ရင်တော့ဒက်စတာဒက်စတာဆိုတာထွန်းလင်းတော့ပါတဲ့နမိတ်ဆိုအင်မတန်မှကောင်းပါ။နောက်ချင်းရေးနောက်ရေးနဲ့ပတ်သက်ရင်တော့အေဂျင့်နဲ့ဖူးတာပဲရတတ်ပါလေနော်။ကိုချစ်သူကအေဂျင့်နဲ့ကိုဖူးတာပဲကအေဂျင့်နဲ့အဲကိုယ့်ရဲ့ပူလောင်မှုတွေကိုလည်းငြိမ်းရေးတော့အောင်လုပ်ပေးနိုင်တဲ့ဖူးတာပဲမျိုးဖြစ်မယ်။အဖက်ဖက်ကနေပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်တယ်။အဲ့တော့ကိုယ့်ရဲ့ချင်းရေးနောက်ရေးနဲ့ပတ်သက်ရင်ကံတာကောင်းတယ်။ဒါပေမဲ့ကိုယ့်စိတ်ထဲမှာအဲကိုချစ်သူကကိုချစ်တယ်လို့ကိုမချစ်ဘူး။ငါတန်ရောက်တယ်ကြည့်တယ်ငါ့ကိုတန်ရောက်တယ်မကြည့်ဘူး။အဲငါခင်တွေ့တဲ့လောက်သူ့ကိုမခင်တွေ့ဘူးဆိုပြီးတော့စိတ်ထဲမှာတန်တရားတွေဖြစ်လာပြီးတော့ကိုယ့်ကိုယ်ကိုပူလောင်မိတတ်တယ်တဲ့နော်အဲ့တော့ကောင်းတာတော့ကောင်းတယ်ဒါပေမဲ့ကိုယ့်စိတ်ကနေပြီးတော့အလိုလိုနေနေတဲ့ကိုယ့်စိတ်ကဘာမှတန်တရားတွေဖြစ်ပြီးတော့အမလိုအမရတွေဖြစ်တဲ့ခံစားချက်မျိုးတွေတော့ဖြစ်တတ်တယ်ပေါ့နော်ဒီကောင်မှာကြာသာပြေးသားသမီးတွေအတွက်ကံကောင်းတဲ့အရာကတော့အေဂျင့်နဲ့အပြာရောင်လေးဖြစ်ပါလေအဲ့တော့အပြာရောင်လေးဝေပါသားပါစောင်းပါဒီလိုဓာတ်တွေကံစားမဲ့တွေပါဝန္ဒနာပါတဲ့နော်ကြာသာပြေးသားသမီးဆိုရင်တေကနန်းများများပါတဲ့ဒီနံပါတ်တွေရှားပြီးတော့ထိုးပါတေစာတေစုံပေါင်းခြင်းတစ်ဘလို့လို့လို့အဲ့တေကနန်းတွေပါတဲ့များများရှားပြီးတော့ဒုစားထိုးပါနောက်ကိုယ့်ရဲ့မွေးနံတောင်ပါပေါ့နော်ကိုယ့်ရဲ့မွေးနံတောင်ပါရေတက်ပဲပြေးပါကိုယ်မကောင်းတဲ့ကံတရာအញ្ញံကိုက်တွေပြေးပြောက်ပါလိမ့်မယ်နော်ရေတက်ပဲတကရေတက်စစ်တက်ပဲပါနိုင်ငံသားတပ်ပြီးကိုရောက်နေတဲ့လူတွေကိုမိသားစုတွေကနေပြီးတော့ကိုသားရေတက်ပဲပြေးလို့ရပါတယ်ဒါဆိုတော့ကျွန်တော်ကြာတော့လေးသားတွေမကောင်းတဲ့ကံတရာအញ្ញံကိုက်တွေပြေးပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ကျွန်တော်မိတ်ဆွေဒီထဲမှာအကြောင်းမျိုးနဲ့ကျွန်တော်နဲ့ဆက်သွယ်ခြင်းတဲ့လူတွေကျွန်တော်ဒီမှာဗီဒီယိုမေးခြင်းတဲ့လူတွေအတွက်ညံဘူတော်ကတိုးနေ1000တက်မှတ်ထားပါတယ်အဲ့တော့3992920ဆိုတဲ့ဖုန်းနံပါတ်က3992320330ဆိုတဲ့ဖုန်းနံပါတ်ကဘိုင်ဘာရှိပါတယ်ဘိုင်ဘာနေပြီးတော့စာရေးသားပြီးတော့ဆက်သွယ်ပြီးတော့အကူအညီတောင်းခံနိုင်ပါတယ်နော်ကျွန်တော်ရဲ့ဒီဆရာကြီးနဲ့တော်တဲ့အကောင်လေးကို follow မလုပ်ပါသေးတဲ့မိတ်ဆွေတွေကလည်းတွိုင်းလိုင်းနဲ့ follow လေးနှိပ်ပေးကြပါအောင်နော်အပတ်စဉ်တောက်ကြနေညနေ6:00ဆိုရင်ဒီဒုက္ခကြွယ်ဝင်တဲ့တော်ဟောဆရာကိုတင်ပေးနေကြဖြစ်လို့ပါကျွန်တော်ရဲ့မိတ်ဆွေကြာသာပြေးသားသမီးအားလုံးကိုယ်ကြမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာစံတကလုံးတော်ဝါးရရှိနိုင်ကြပါစေကျန်တဲ့အောင်လုံဆောင်နိုင်ကြပါစေလို့ဆုတောင်းမေတ္တာများပိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်တောက်ကြသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်တောက်ကြသားသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေညနေ6:00မှာတင်ပေးနေကြဖြစ်တဲ့ဒုက္ခကြွယ်ဝင်တဲ့တော်ဟောဆရာကိုကျွန်တော်ကခုနကကြာပြီးတော့ကန်တာတာဖတ်ကြပြီးမှဖြစ်ပါတယ်နော်ဒီဗီဒီယိုခိုင်းကိုကြည့်ရှုမိကြတဲ့ကျွန်တော်ရဲ့မိတ်ဆွေများအနေနဲ့
ကိုမခက်ခဲတဲ့ဆုံးတရားရှိရင်မဖြစ်ဖြစ်ဒါမှမဟုတ်ဆိုရင်ကိုမဖြစ်မြောက်တဲ့အောင်မြင်တဲ့ကိစ္စရှိရင်မဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့ comment box လေးမှာစုထောင်းစာလေးတွေရေးထားပေးခဲ့ကြပါအရေးကြံပြုတ်ပြီးတော့ဒေတာလေးနဲ့အားလုံးပြုတ်ပြီးတော့ရေးထားပေးခဲ့ကြပါမိတ်ဆွေများအတွက်ကျွန်တော်ကကိုစားရတဲ့အရာပြုလုပ်ပြီးတော့ suit down မြတ်တာအဓိကံပြုတ်ပေးမှာဖြစ်ပါတယ်။ comment တစ်ခုချင်းသိနိုင်တစ်ခုချင်းသိနိုင်ကိုဖတ်ပြီးတော့ကျွန်တော်အဓိကံပြု suit down ပေးမှာဖြစ်ပါတယ်။ဒါကြောင့်မလို့ကိုဘွားရဲ့အကိစ္စအကြောင်းချင်းအကိစ္စလေးတွေကိုဒီ video ဖိုင်လေးရဲ့ comment box လေးမှာနော်ဒေချာလေးအလေးနဲ့အာရုံပြုပြီးတော့ရေးထားပေးခဲ့ကြဖို့ဖြစ်ပါတယ်နော်။တော့တောက်ကြသားသမီးတွေအတွက်ပထမဆုံးကြားလာတဲ့ data name ကဒုတ်သုံးချောင်းဆိုတဲ့ name ဖြစ်ပါတယ်။ဒုတ်သုံးချောင်းမှာဆိုရင်တော့ပင်လယ်ကမ်းစပ်မှာလူတစ်ယောက်ကပေါ့နော်။ကုန်တန်းနဲ့တူတဲ့လူတစ်ယောက်ကအဲဝိယုံဖားဖားကြီးကိုဝှက်ထားတဲ့လူတစ်ယောက်ကမတ်တက်ရနေတာပေါ့နော်။သူ့ရဲ့ဘေးမှာဒုတ်သုံးချောင်းထောင်ထားတယ်။အဲဒုတ်တစ်ချောင်းကိုသူဒီလက်နဲ့ကင်ထားတယ်ဆိုတဲ့ data name ဖြစ်ပါတယ်။ဒီ name ကဘာလို့ညွှန်ပြတာလဲ။တောက်ကြသားသမီးတွေအတွက်ဘာလို့ညွှန်ပြတာလဲ။အမျော်မြင်ကြီးတာတွေကိုညွှန်ပြတယ်။နောက်တစ်ခုကချက်ထွင်နိုင်တာတိုးချက်ပြီးတော့လုတ်ကင်စွမ်းရှိတာတွေကိုညွှန်ပြတယ်။အသက်ရှာပွေခြင်းတွေကိုညွှန်ပြ။နောက်တစ်ခုကျွန်တော်တို့လေ့လာခြင်း၊သင်ယူခြင်း၊စီးပူးခြင်းပေါ့နော်။နောက် never တဲ့ကိုတိုးဝင်ခြင်းဆိုတဲ့ data name ဖြစ်ပါတယ်။အဲဒီ name ကကုန်တယ် name ဆိုရင်လည်းမမှားပါဘူး။နောက်တော့ကြာသားသမီးတွေလည်းမှာကုန်တယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့တိုးတက်အောင်မြင်မှုရတတ်တယ်အဆင်ပြေမှုတွေရောက်တတ်တယ်အခြေအနေပေးမှုတွေကျွံ့ရတတ်တဲ့ခြင်္ဂလာဖြစ်ပါတယ်အဲ့တော့အလုပ်တွေစတင်ရတတ်တယ်လုပ်ငန်းတွေစတင်ရတတ်တယ်ကုန်ရောင်းကုန်ဝယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့ပေါင်းပြောက်ပြီးတော့အောင်မြင်မှုရတတ်တယ်နှစ်ကာလရှည်ကြာသွားမထွက်တဲ့ကုန်ပစ္စည်းတွေရောင်းထွက်သွားတတ်တဲ့ခြင်္ဂလာဖြစ်တယ်အဲ့တော့ကုန်တယ်တွေအနေနဲ့တောက်ကြာသားသမီးကုန်တယ်တွေအနေနဲ့တောက်ကြာသားသမီးအယောင်းဝယ်သမားတွေအနေနဲ့တောက်ကြာသားသမီးအိမ်ပွဲသားခြံပွဲသားပွဲသားလို့လုပ်ကင်နေတဲ့လူတွေအနေနဲ့ဒီပိုင်းလေးတွေမှာဖိုကတ်လုပ်ပြီးတော့ဒီတစ်ပတ်တာကာလမှာဖိုကတ်လုပ်ပြီးတော့ကြိုးစားအားထုတ်ပြီးတော့အယောင်းဝယ်ကိစ္စတွေမှာတွန်းတွန်းတိုက်တိုက်ကလေးနဲ့လှုပ်ဆောင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ရဝေးကြီးထွက်ဖို့အတွက်စီစဉ်နေတယ်၊စိတ်ကူးနေတယ်၊တောက်ကြသားသမီးတွေဆိုရင်လည်းလွယ်လွယ်ကူကူနဲ့ခရီးကိစ္စတွေအဆင်ပြေခြင်း၊ကံကောင်းနေအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ဆက်တူလုပ်ငန်းတွေ၊ဆရာလုပ်ငန်းတွေ၊ပူတွဲပေါင်းဆက်လုပ်ငန်းတွေအကျိုးတူလုပ်ငန်းတွေအတွက်အကျိုးအမြတ်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဓိကတော့ဒီကာလမှာကျွန်တော်တောက်ကြသားသမီးတွေကအသက်အသက်သောအလုပ်အသက်အသက်သောစိတ်ကူးအသက်အသက်သောအကြံစီအသက်အသက်သောအနေပယ်ကိုချက်တွင်ပြီးတော့ကြိုးစားအားထုတ်ပြီးတော့အောင်မြင်အောင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အဟောင်းတွေရတဲ့အတက်ကိုကူပြောင်းနိုင်ကူပြောင်းနိုင်ဟာကို့အတွက်ပို့ပြီးတော့ကံကောင်းတွေဖို့ဖြစ်တယ်ပို့ပြီးတော့အောင်မြင်တွေဖို့ဖြစ်တယ်ပို့ပြီးတော့ဖြစ်ထွန်းတွေဖို့ဖြစ်တယ်လို့နှလုံးသွင်းပြီးတော့ကြိုးစားအားထုတ်တဲ့ခြင်္ဂလာဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်လည်းကံကြမ္မာကတော့ကောင်းပြီးသားပါပဲ။ဒါပေမဲ့ကိုယ်စိတ်ကဆွေမျိုးတွေကိုမယုံသင်္ကသေးတွေများနေတာပါပေါ့နော်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းကျဲပွင့်၆ပွင့်တရနဲ့မိကြတာပေါ့။အဲ့တော့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုယ်ကလည်းသူများကိုကူညီနိုင်တဲ့လူဖြစ်မယ်။သူများကလည်းကိုယ်ကိုကူညီပံ့ပိုးပေးနိုင်တဲ့လူဖြစ်မယ်။ကိုယ်နဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေနဲ့ချက်ချက်ငယ်ငယ်စီစီလုံးလုံးကံတရားမျိုးရှိတယ်။အဲ့တော့မိတ်ဆွေပေါင်းတဲ့ငွေချင်းတွေရဲ့ကောင်းကျိုးပြုခြင်းကိုခံရတတ်တဲ့ခြင်္ဂလာဖြစ်တယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့အကန့်တရာမှာဆိုရင်တော့မနိုင်ဝင်ထမ်းနေတဲ့နမိတ်ကြတာပါနော်။အဲ့တော့မိတ်ဆွေတောက်ကြသားသမီးတွေနဲ့မနိုင်ဝင်ထမ်းနေတယ်ဆိုတော့ကိုမကြီးတာတိန့်တရာကိုကတိန့်ထောင်ဖို့လောက်လုပ်ငန်းတွေလုပ်ချင်နေတယ်။လုပ်ချင်နေတဲ့အခါကျတော့သူများကြီးကတိန့်တွေပေါင်းများစွာဆွဲပြီးတော့လုပ်တယ်။လုပ်ငန်းတွေကမအောင်မြင်ဘူးလားဆိုတော့အောင်မြင်တယ်။ဒါပေမဲ့အတွေ့တွေပြင်းနေတာလေ။အဲ့တော့သူတို့နဲ့သူဆန်တန်ရတန်ရပဲကြိုးစားအထုတ်တင်တယ်လို့အကြံဉာဏ်ပေးချင်ပါလေ။အဲ့တော့မအောင်မြင်ဘူးလားဆိုတော့အောင်မြင်မယ်။အဲစွန်စားပြီးလောက်ကန်ကြရပြင်ငွေကျင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မနိုင်ဝင်ထမ်းနေရတဲ့အချိန်လေးအချိန်ကာလမျိုးဖြစ်တတ်ပါတယ်။အဲကျမကြီးနဲ့ပတ်သက်ရင်တော့ပန်းနဲ့အာမျိုးဖြစ်တာပေါ့နော်အလုပ်ပင်ပန်းတဲ့အတွက်အဲပင်ပန်းလုံးအားကြီးလို့နေမကောင်းတာလို့ပင်ပန်းလုံးအားကြီးလို့ခြေကုန်လက်ပန်းကျသွားတာအဲ့လောက်ပဲဖြစ်ပါတယ်။တခြားဆိုးဆိုးရွားရွားကျမကြီးအညံ့အခက်တွေကြီးကြီးမားမားတော့မရှိပါဘူးနော်။နောက်ပြင်တိုင်းနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့တူတူကြကြအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကြုံမယ်။နောက်ချေးရင်အောင်နဲ့ပတ်သက်တဲ့ကံတော်မှာကျတော့အဲအဲ့မှာဆွဆွဲခံရတယ်ပြောစောခံရတယ်တိုက်ခိုက်ခံရတာမျိုးပေါ့။တော့ကိုချစ်သူကကိုကလုပ်ကိစ္စခရီးထွက်တာအဲ့တော့တခြားနေရာမှာတခြားသူနဲ့သွားတွေ့နေပါလေကိုကလုပ်ကိစ္စစကားတွေသွားပြောနေတာအဲနေပဲတက်ကမိတ်ဆွေပေါင်းတဲ့ငွေချင်းတွေနဲ့ကိုကတွေ့ဆုံဆွေးနွေးနေတာရိုးရိုးသားသားပဲကိုဘက်ကဘာမှမလုပ်ဘူးဒါပေမဲ့ကိုရဲ့ချစ်သူကိုရဲ့အိမ်တော်ဘက်ကကိုဓာကြီးကတော့နော်ဖောက်ပြန်တယ်လို့ဆွဆွဲပြောဆိုရတာတွေကိုဖြေရှင်းရတတ်တဲ့ချိန်ကလာဖြစ်ပါအဲ့တော့ပြောချင်တာဒီကလာမှာကျွန်တော်တို့ကိုယောက်ျားတို့ကိုအမျိုးသမီးတို့ကိုရဲ့ဇနီးခင်ပွန်းတို့နော်ကိုရဲ့ချစ်သူတို့တန်တရားမဝင်အောင်နဲ့အလီပိုင်းပြနိုင်အောင်လုပ်ဖို့လိုအပ်ပါတယ်တဲ့အဲ့ဒါအခြေအနေတော်နေပါတဲ့ဆွဆွဲခံရတတ်တယ်မဟုတ်တာကိုပြောဆိုခံရတတ်တယ်အဲ့တော့အဲ့ဒါကိုပြန်ရွက်ရင်ပိုးရွက်ကိုဆလောင်းရွက်နဲ့ဖုံးသလိုဖြစ်တတ်တယ်အဲ့တော့ငဘူကလေးကဘသူပါတယ်ဘသူပါတယ်ဘယ်ချိန်ပါတယ်ငါဒီနေ့အဖွင့်ဝင်လင်းလင်းပြောဆိုတိုင်ပြီးတော့လောက်ကင်မယ်ဆိုရင်တော့ပိုးကောင်းတာပါနော်အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အနေရောင်ကောင်းပါလေဒီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝန္ဒနာပါတဲ့အဲတောက်ကြသားသမီးတွေဆိုရင်ရှေ့ကနေပြပြပါတယ်ဒီနံပါတ်တွေချပြီးတော့တို့ပါရသော်ပြချင်းကိုတော့အများကြီးကိုတင်မော်ဒီမဲ့ကတ်လူပူသွားပြီးတော့ဆူတောင်းပါအညာကတ်တွေပြပြပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားပြီးမှာဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေများခင်ဗျာကျွန်တော်ဒီမှာအကြောင်းပြမနေကျွန်တော်ဆက်တွေ့ခြင်းတဲ့သူတွေပေါ့နော်ဗီလီမေးခြင်းတဲ့လူတွေဆိုရင်ညံပူစောကတူကိုတပေါင်းသတ်မှတ်ထားပါတယ်နော်399092ကိုတဲ့ဖုန်းနံပါတ်ရေ399403113ဆိုတဲ့ဖုန်းနံပါတ်ရေနှလုံးမှာ Viber ရှိပါလေ Viber နေပြီးတော့စာရေးသားပြီးတော့ဆက်သွယ်ပြီးတော့အခုညီတောင်းခံနိုင်ပါတယ်ကျွန်တော်ရဲ့ဒီစာရေးနေတော်တဲ့ account လေးကိုလည်းပဲ follow မလုပ်ရသေးတဲ့သူတွေက follow လေးကိုထိတ်တာပြေးခဲ့ကြပါအောင်နော်ကျွန်တော်ရဲ့ Facebook account ကိုကြားမှချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာသနာတလုံးတော်လည်းရရှိနိုင်ကြပါစေကျန်တဲ့အောင်တို့တောင်းနိုင်ကြကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်နော်စနေသားသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်စနေသားသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေညနေမှာသင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ကိုကျတော့ကခုနကချပြီးတော့ကံကြမ္မာပတ်ကြပြီးမှဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရဲ့ဒီဗီဒီယိုပိုင်းကိုကြည့်ရှုမိကြတဲ့မိတ်ဆွေများအနေနဲ့ကျွန်တော်ကကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုစားရတဲ့အရာပြုလုပ်ပြီးတော့ဆူတောင်းလေးတံပြုပေးမှဖြစ်တဲ့အတွက်ကျွန်တော်ရဲ့မိတ်ဆွေတွေမှာအခက်အခဲတစ်စုံတစ်ရာကြုံနေမှဖြစ်ဖြစ်အောင်မြင်ဖြစ်မြောက်ခြင်းနဲ့ဖြစ်ထွန်းခြင်းနဲ့ကိစ္စတွေကြုံနေမှဖြစ်ဖြစ်ဒီဗီဒီယိုပိုင်းလေးရဲ့အောက်ကကွန်မန့်ပေါက်ထဲမှာဆူတောင်းစာလေးတွေအဓိကံပြုပြီးတော့တိတိကျကျလေးလေးနက်နက်
ဒိဋ္ဌံပြုတ်ပြီးတော့ရေးသားပေးထည့်အားခဲ့တာပါနော်ကွန်မန့်တစ်ခုချင်းဒီတစ်ခုချင်းနဲ့ကိုဖတ်ပြီးတော့ကျွန်တော်ဆူတောင်းပြတာပို့ပြီးတော့ဒိဋ္ဌံပြုတ်ပေးမှာဖြစ်ပါတယ်နော်ဆနေသားသမီးများအတွက်ပထမဆုံးကြားလာတဲ့နေရာတော်မိကတော့ကျဲပွင့်6ပွင့်ဆိုတဲ့နေရာကြားပါလေကျဲပွင့်6ပွင့်ဆိုတာကျွန်တော်မှချမ်းသာတဲ့ကြွယ်ဝတဲ့သူကြွယ်ကြီးတယောက်ကကိုယ်မှရှိတဲ့တရားတွေကိုဆင်းရဲတဲ့အဲသူတွေကိုစွန်ကြွယ်စွန်ကြဲနေတဲ့ပေးကန့်နေတဲ့သူတွေနမိတ်ဖြစ်ပါအဲ့တော့ချမ်းသာကြွယ်ဝခြင်းနဲ့စွန်ကြဲပေးကန့်ခြင်းနဲ့အလူအတန်းနဲ့အဲ့လိုမျိုးတွေစုံမုံနေတဲ့နမိတ်ဖြစ်တယ်လက်တစ်ဘက်ကငွေကြေးဥဒါနာတွေကိုစွန်ကြဲနေပြီးတော့လက်တစ်ဘက်ကကျွန်တော်ချိန်ခွင်ကိုကင်ထားတဲ့နမိတ်ဖြစ်ပါဒါမှမဟုတ်ဒီကောင်မှကျွန်တော်ဆနေသားသမီးတွေအတွက်ကတော့သူများကိုပေးနိုင်မယ်ကမ်းနိုင်မယ်လူနိုင်မယ်ကမ်းနိုင်မယ်ပရိုက်တာလုပ်ငန်းတွေနဲ့ပတ်သက်ရတဲ့အချိန်ကလာဖြစ်တယ်အဲ့တော့ဆနေသားသမီးတွေအတွက်သူများကိုကိုယ်လည်းပေးနိုင်တယ်အဲ့တော့သူများလည်းကိုယ်လာပြီးတော့လက်ဆောင်ပစ္စည်းလိုဟာမျိုးတွေနော်လာပြီးတော့ပေးကမ်းခြင်းတွေကျောင်းရတဲ့အချိန်ကလာဖြစ်တယ်ဒါပရိုက်တာတွေပါလေလောက်ရတယ်ဘလို့လို့နေနေသူများကိစ္စတွေမှာလိုက်ပါပြီးတော့ကုညီဆောင်ရွက်ပေးတဲ့စေတနာတန်းတန်းနဲ့ပေါ့နော်ကုညီဆောင်ရွက်ပေးတဲ့အရာတွေလောက်ဆောင်ရတဲ့အချိန်ကလာမျိုးဖြစ်တယ်အဲ့တော့ဒီကလာမှာကိုကသူများကိုတော့ပေးနိုင်ရတယ်ဆိုတော့ကိုကိုယ်တိုင်လည်းပဲအဆင်ပြေတဲ့အချိန်ကလာဖြစ်တယ်တော့စနေသားသမီးတွေအတွက်ဒီကလာမှာစီးပွားရေးလာအောင်မြင်တတ်တယ်လုပ်ငန်းတွေလာအဆင်ပြေတတ်တယ်အလုပ်ထဲမှာလာရာထူးတိုးတတ်တယ်လစာတိုးတတ်တယ်နေရာကောင်းရတတ်တယ်ဘောနတ်တွေပါလေရတတ်တယ်နော်ထောက်ပံ့ငွေတွေပါလေရတတ်တဲ့အချိန်ကလာဖြစ်တယ်နောက်တစ်ခါဒီစနေသားသမီးတွေရဲ့ဒီလက်တစ်ဖက်ထဲမှာကိုင်းတာကကျတော့ချိန်ခွင်ပေါ့နော်ချိန်ခွင်ရတဲ့ငွေတားကကျတော့ကျွန်တော်ဈေးတိုင်တွေပါလေမှာဆိုရင်ရှစ်ကေတောင်ချိန်ခွင်တွေပါလေထားတာပေါ့ချိန်ခွင်ကရောင်းဝယ်တွေနဲ့ပတ်သက်တာကိုညွှန်ပြတာပေါ့နော်အဲ့တော့စနေသားသမီးတွေဒီကလာမှာရောင်းတဲ့ကိစ္စဝယ်တဲ့ကိစ္စမှန်ကန်တယ်ပေါ့နော်ဒါတင်းတင်းမြတ်တဲ့ဈေးနှုန်းတွေနဲ့အရောင်းဝယ်ဖြစ်မြောက်သွားတယ်ကိုယ်ဝယ်ထားတဲ့ပစ္စည်းကတိတ်တရာကိုပြန်ရောက်တော့တိတ်တထောင်လောက်ရတာမျိုးအဲ့လိုမျိုးမျိုးမြတ်မြတ်ရသွားတဲ့အချိန်ကောင်မျိုးဖြစ်တာပဲဒါကြောင့်ချိန်ခွင်ရကြတော့စနေသားသမီးတွေအတွက်အကျိုးပေးခြင်းတန်ကောင်းခြင်းအောင်မြင်ခြင်းတွေကိုလွယ်လွယ်ကူကူရတတ်တဲ့အချိန်ကောင်မျိုးဖြစ်တတ်တယ်အယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စတွေအထူးတခြားကောင်းတယ်ဆိုတော့ဒီကလာမှာကိုနဲ့သူတစ်ပါးနဲ့ပရိဒတ်တန်လန်ဆက်ဆံရတတ်တဲ့အချိန်ကလာဖြစ်တယ်အဲ့လိုဆက်ဆံရတတ်တဲ့အချိန်ကလာဖြစ်တဲ့အတွက်စနေသားသမီးတွေကဒီကလာမှာကျွန်တော်တို့မိတ်ဆွေကောင်းတွေလည်းတိုးပွားလာတယ်မိတ်ဆွေအစ်တစ်တွေလည်းတိုးပွားလာတယ်ကို့အကျိုးပြုတဲ့မိတ်ဆွေပေါင်းတဲ့ငွေချင်းတွေလည်းရတတ်တယ်သူကတော့ပတ်သက်နေစွန်ကြဲပေးကန်းနေတဲ့သင်္ကေတနမိတ်ဖြစ်တာပေါ့အဲ့တော့ငွေချင်းနဲ့ပတ်သက်ရင်ကိုပေးနိုင်ပေးတင်တဲ့ကိစ္စတွေလည်းအောင်မြင်တတ်တယ်။နောက်ကိုရစရာကြီးတယ်ကိုပြောလင်းထားတဲ့ငွေတွေကိုလည်းပဲသူတို့ကပေးတတ်တယ်။ဒါမှမဟုတ်စနေသားသမီးတွေတဲ့မှာငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေတတ်တဲ့အချိန်လို့နားလည်ပြီးတော့ကိုပတ်သက်အကူအညီတောင်းဖို့အတွက်ကြိုးစားနေတဲ့စိတ်ထဲမှာငါပတ်သက်ဘယ်သူကြီးမှငါပတ်သက်သွားချိမယ်ဘယ်သူ့ကိုပတ်သက်သွားအကူအညီတောင်းမယ်ရနိုင်မရနိုင်သွားရင်ကောင်းမလားမကောင်းလားမတင်မကြဖြစ်နေတဲ့သူတွေဆိုရင်ငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီသွားတောင်းမယ်ဆိုရင်ရတတ်တယ်အဆင်ပြေတတ်တယ်နော်ဒါကြောင့်မလို့ရရဲ့အီးသာအကူအညီတောင်းကြည့်လိုက်ပါအသေးတစ်ပါးအဆင်ပြေတတ်တဲ့အချိန်ကနောက်စနေသားသမီးတွေကကန်တာမှာဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နိမိတ်မှာကျတော့ဒုက္ခတဲ့နိမိတ်ကြတာနော်ဒါတော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေဒုက္ခရောက်နေတာပေါ့ကိုကလိုက်ပြီးတော့ကုညီနေရတာမျိုးစိတ်ပါလဲကုညီစိတ်မပါလဲကုညီเนาะကိုယ့်ဆွေမျိုးတိသက်တွေကိုယ့်ဆွေမျိုးသားချင်းအရင်အချာတွေကဒုက္ခရောက်လို့ကိုကြည့်အိမ်ကိုတစ်ချိန်လုံးလာပြီးတော့အကူညီတောင်းတာတော့ကိုယ့်ရဲ့လက်ကင်ပုံကိုကိုယ့်ဆွေမျိုးသားချင်းတွေကတစ်ချိန်လုံးဖုံးဆက်ပြီးတော့အကူညီတောင်းတာအဲ့လိုမျိုးတွေခံရတတ်တယ်ကိုကမကူညီကြတော့မှစိတ်မောလူမောဖြစ်ရတယ်အဲ့တော့ဆွေမျိုးသားချင်းဒုက္ခတွေများကြီးအကူညီတောင်းခြင်းကိုလူနဲ့တော်လည်းကောင်းဖုံးနဲ့တော်လည်းကောင်းချိန်မှန်များစွာကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတော့လူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကတော့ကောင်းပါနော်လူမှုရေးကံတာတာကောင်းတယ်ဒါပေမဲ့ကိုယ်စိတ်တည်းရနေပြီးတော့ကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေပေါ်မှာကတန်တရားတွေဝင်နေတာဒီလူကငါ့ဘောမကောင်းဒီလူကငါ့ကိုကလင်ကျစ်လုပ်မယ်တင်တယ်ဒီကောင်ကတော့ငါ့ကိုနှက်ချတော့မယ်တင်တယ်အမှန်မဟုတ်ဘူးအမှန်ကောင်းတယ်အမှန်ဒီရဲ့ကိုယ်ပေါင်းတဲ့မိတ်ဆွေရလည်းကောင်းတယ်ကိုယ့်ရဲ့တကယ်ချင်းလည်းကောင်းတယ်ဒါပေမဲ့ကိုယ်စိတ်ထဲမှာဒီလူကမကောင်းဘူးပဲတင်နေတတ်တယ်အဲကိုယ်တယောက်တည်းသီးသန့်ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းကတန်တရားတွေဝင်နေပြီးတော့လူမှုရေးတွေမှာမသွားရမလားရဲမပြောရမဆိုရဲတွေကြုံရတယ်အမှန်တော့ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေကကိုယ့်ဘောအရင်ကောင်းပါအငွေချင်းနဲ့ပတ်သက်ပြီးတော့ရပြကြည့်တဲ့ငွေဆိုရင်အတင်းကြလောက်ပြီးတော့မှရတတ်တယ်ပေါ့နော်အတင်းကြပြောဆိုပြီးတော့မှရတတ်တယ်ပေးစရာချင်းရင်လည်းပဲကို11လာမြက်ခံရတတ်တယ်သူကပေးစရာသူများမှရှိတယ်ပတ်သက်ကိစ္စတွေပေးစရာကြီးတယ်အဲ့ဒါကိုသူကအတင်းလာပြီးတော့မပေးဘူးလားပေးမလားမပေးဘူးလားပေးမလားအဲ့လိုမျိုးအညစ်ခံရတတ်ပေါ့နော်လည်းမေးကိုအညစ်လာခံရတတ်တယ်အဲ့တော့ရစရာငွေပေးစရာတွေနဲ့ပတ်သက်ရင်တော့စနေသားသမီးတွေဘက်မှာဒီကလာမှာနည်းနည်းလေးစိတ်ညစ်စရာလေးတွေကြုံရတတ်တယ်ပေါ့နော်နောက်ကျမရင်းနဲ့ပတ်သက်ရင်တော့ကန်တာတာတော်တော်ကောင်းတယ်အရင်ကြီးကောင်းတယ်တိတ်စောစောရွာရွာညံ့ကြိုက်ပြီးစီးဦးနောက်ပြင်သာရေးကိစ္စတင်တဲ့ကိစ္စဆိုရင်တော့ဒီဘွယ်နေတဲ့ပင်တက်ရောက်ပြီးတော့ဘွယ်လက်မှတ်တွေရသွားတတ်တဲ့အချိန်ကလာဖြစ်တယ်။သူကအောင်ဘွယ်နဲ့တူပြန်လာတဲ့နမိတ်ပေါ့။အဲ့တော့ပြင်လိုက်တဲ့ပတ်သက်ပြီးတော့ခုမှကြိုးစားမယ်လို့အားထုတ်မယ်လို့ကြိုးစားအားထုတ်နေတယ်။ပရိသတ်သမီးတွေအတွက်ဆိုရင်လည်းကောင်းတယ်။ဒါမှမဟုတ်ကိုနှစ်ကာလနဲ့ချီပြီးတော့ကြိုးစားအားထုတ်ခဲ့တဲ့ပြင်လိုက်တဲ့ပတ်သက်တဲ့ကိစ္စလေးရှင်းလေ။အင်မရမကောင်းတယ်။အော်အခြေအနေတော်ရင်နဲ့ပတ်သက်တဲ့နမိတ်အခြေအနေတော်ရင်နဲ့ပတ်သက်တဲ့နမိတ်မှကြတော့လေ။အင်မရမစိတ်ချမ်းသာပြောချင်ရမယ့်အချိန်ကလာမျိုးဖြစ်တယ်။ကိုချစ်သူနဲ့တူတူတွဲပြီးတော့အလုပ်တွေလုပ်ရတတ်တယ်။ကိုအိမ်တော်ဘက်နဲ့မိသားစုစီးပွားရေးလုပ်ငန်းတွေစတင်ရတတ်တယ်။ကိုအိမ်တော်ဘက်ကိုကွာလုပ်ငန်းတွေအစ်စ်လောက်ကင်ပေးပြစ်သွားတာမျိုးတွေလည်းကြုံရတယ်အဲ့တော့အခြေအနေရောင်းနေပတ်သက်ရင်တော့ဒီကောင်ကစနေသားသမီးတွေဖြောင်ပြူးသောလမ်းလို့ပဲပြောရမှာဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်အရေးကြီးတာကဒီကလာကဒီလိုဒီလိုပေါ့နော်ပေးရမယ့်လမ်းယူရမယ့်လမ်းမဟုတ်ဘူးဖက်လက်လမ်းနဲ့လည်းမဟုတ်ဘူးမှောက်ပါအဲ့တော့ပေးရမယ့်လက်အဖြစ်ကြိုးစားအထုတ်ခြင်းအပြင်ပေးကမ်းပါစွန်ကျဲပါတန်းနေတော့ကူညီပါပေးမှာပါကိုကရိုင်းလည်းပဲသူများကြီးကကူညီပံ့ပိုးပေးမှုတွေရပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်နော်စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြောပါဆိုရင်အဝါရောင်ကောင်းပါလေထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်6ခန်းများများပါတဲ့ဒီနံပါတ်ကိုရှားပြီးတော့တို့ပါဒီကလာမှာကိုပိုင်ဆိုင်တဲ့ငွေကြေးဥစ္စာတွေကအနှဲငယ်များသောငွေကြေးတွေပေါ့နော်မရှိစင်းရဲ့နှောပါတဲ့လူတွေနော်တို့စွန်ကြဲခြင်းပေးကမ်းခြင်းအဖြစ်ကိုယ့်ရဲ့ကံကြမ္မာတွေပို့ပြီးတော့ကောင်းမွန်တိုးတက်လာစေမှာဖြစ်ပါလေကျွန်တော်ရဲ့မိတ်ဆွေများခင်ဗျာအကြောင်းပြုမယ့်ကျွန်တော်ဒီမှာဆက်သွယ်ခြင်းနဲ့ဆိုရင်တော့3992092တဲ့ဖုန်းနံပါတ်ကဲ3992092တဲ့ဖုန်းနံပါတ်ရဲ့အဲ့ဖုန်းနှလုံးမှာဘိုက်ပါရှိပါတယ်အဲ့ဒီဘိုက်ပါနေပြီးတော့စာရေးသားပြီးတော့ဆက်သွယ်လာနိုင်ပါတယ်နော်ကျွန်တော်ရဲ့ဆရာဟင်းနေတော်တဲ့အကောင့်လေးကိုလည်း follow မလုပ်ရသေးတဲ့မိတ်ဆွေတွေက follow လေးနှိပ်ကပေးကြပါဦးနော်
တို့ရမေသူစနေသားသမီးအားလုံးလည်းကိုရင်ကြပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လောရဇနာတလုံးတော်ရရရှိနိုင်ကြပါစေ။ကျွန်တော်လူဆောင်နိုင်ကြောက်ကြပါသည်လို့အားလုံးဆုတောင်းမေတ္တာများလိုက်လိုက်လည်းလည်းပို့သပေးလိုက်ရပါမယ်နော်။ယောဒာစိတ္တစေတိကဓမ္မဗုဒ္ဓဝရဏေစိတ္တစေကဓမ္မာနန္တိပစီနာပစီယောဝိကရပစီယောတိသမန္တဥကရာစိတ္တစေတိကဓမ္မဗုဒ္ဓဝရဏေစိတ္တစေကဓမ္မာနဝိရပစီနာပစီယောအောကရပစီယောတိသတ္တရောခန္ဓာအရုပိနအညမညဩကရပစီနာပစီယောသတ္တရောမဟာဗုဒ္ဓအညမညဩကရပစီနာပစီယောဩကနိခေနမရူပအညမညဩကရပစီနာပစီယောစိတ္တစေတိကဓမ္မစိတ္တသမုဒ္ဒာရူပအနဩကရပစီနာပစီယောမဟာဗုဒ္ဓဗုဒ္ဓရူပာနဲ့အောင်ကြပစီနပစေယောသက္ကာနသကဝိညာဏဓာတုယာဓမ္မကနိသရမနဲ့အောင်ကြပစီနပစေယောသောဒါနသောဒဝိညာဏဓာတုယာဓမ္မကနိသရမနဲ့အောင်ကြပစီနပစေယောအာနယနာကနဝိညာဏဓာတုယာဓမ္မကနိသရမနဲ့အောင်ကြပစီနပစေယောသေဝဉာဏသေဝဝိညာဏဓာတုယာဓမ္မကနိသရမနဲ့အောင်ကြပစီနပစေယောကာယဉာဏကဝိညာဏဓာတုယာဓမ္မကနိသရမနဲ့အောင်ကြပစီနပစေယောရူပာနသကဝိညာဏဓာတုယာဓမ္မကနိသရမနဲ့အောဂိတပစီနပစေယောသတ္တာနသောဒဝိညာဏဓာတုယာဓမ္မကနိသရမနဲ့အောဂိတပစီနပစေယောခန္ဓာယနာကနဝိညာဏဓာတုယာဓမ္မကနိသရမနဲ့အောဂိတပစီနပစေယောသတ္တာနသိဝဝိညာဏဓာတုယာဓမ္မကနိသရမနဲ့အောဂိတပစီနပစေယောပုရဘာယနာကဝိညာဏဓာတုယာဓမ္မကနိသရမနဲ့အောဂိတပစီနပစေယောရူပနာသဒ္ဒနာခန္ဓာယသနာရသနာဘုရားရမနောဓာရိယဓမ္မကနိသရမနဲ့အာဝိဒပစီနပစေယောယံဝနိတယမနောဓာရုသာမနောဝိညာဏဓာရုသာဝိတံနိခန္ဓာဝမနောဓာရိယသာမနောဝိညာဏဓာရိယသာဓမ္မကနိသရမနဲ့အာဝိဒပစီနပစေယောပစ္စယနိတိသောနိတိတော